Chapter 30 Modern Physics Kanga Singanza Ma Chao Lesson 6 Ku Toma Pibare. Ready Lesson 6 Maro. She Lesson 5 Dunga Mutrakayare. Category Oscilloscope Ne Acerum Repetite Neusa Uma Pare Leging and Ya Exercises for CRO and A3s RB, you know. Semiconductors. Pilushin Positive Hose Jao RB, you know. Impurity Semiconductors P type Ne and type. Through being ဒါရင်းနဲ့သက်ဆိုင်တဲ့သင်ယူစာအုပ်ထဲမှာပါတယ်၄ခြင်းငံများကိုရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဒီကက်တဂရီအော့စကိုပ်နဲ့အက်စ်နဲ့ပတ်သက်တဲ့သက်ဆိုင်တဲ့သင်ယူစာအုပ်မှာပါတယ်၄ခြင်းငံပုံစံများကိုရှင်းလင်းသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးပုံစံကတော့ which of the following thermionic emission are appropriate ဖြစ်ပါတယ်အဲ့တော့ဒီမှာကတော့သူကစတိတ်မန့်သုံးခုရှိပါတယ်နံပါတ်အေကသာမျိုးနစ်အီမရှင်ဖြစ်ဖို့အတွက်အန်နုံနဲ့ကက်တုံနဲ့ရှိမှဖြစ်မယ်အန်အန်နုံအန်ကက်တုံဘီကတော့ဟော့ဖဲလ်မန့်နံပါတ်စီကအန်အီဗာကွေးတက်ဘတ်ဖ်လေးစုပ်ထုတ်ထားတဲ့ဖန်သီးပြီးရင်နံပါတ်ဒီကအိုင်ယွန်အိုင်ယွန်များဖြစ်ပါတယ်အဲ့တော့ဒါကိုဖြေးမယ်ဆိုရင်သာမျိုးနစ်အီမရှင်ရဲ့ emissions of electron from hot metal plates ပူရဲ့အရာဝတ္ထုတွေကသတ္ထုတွေကနေပြီးမျက်နှာပြင်ကနေဒီအီလက်ထရွန်များထုတ်လွှတ်တာလို့ပြောတာဖြစ်ပါတယ်ကက်တုတ်အန်လို့ရှိသည်ဖြစ်စေမရှိသည်ဖြစ်စေမရှိတယ်ပဲသူကဒီသတ္ထုကိုအပူ temperature တက်လာတဲ့အချိန်မှာသူကအီလက်ထရွန်များထွက်မှာပဲဖြစ်ပါတယ်အဲ့တော့သူကအီဗာကွေးတက်ဂလပ်စ်ဖြစ်နေရုံနဲ့လည်းပဲဒီအီလက်ထရွန်တွေမထွက်နိုင်ပါဘူးဒါကြောင့်မို့လို့ဒီ ABCD နံပါတ်1အနေနဲ့ an electric field is set up between plates B and G as shown in figure. အောက်မှာပုံမှန်ဖော်ပြထားတဲ့အတိုင်းဒီ plate ပြ B နဲ့ G နဲ့ကြားထဲမှာ electric field တစ်ခုဖြစ်ပေါ်နေတယ်လို့ပြောတာဖြစ်ပါတယ်။အခုဒီပုံမှန်ကြည့်ရင် plate ပြလေးနှစ်ပြပါ။ဒီ plate ပြလေးနှစ်ပြရဲ့ကြားထဲမှာဖြစ်နေတဲ့ electric field ကိုသူက electric line of force အနက်ရောင်မြင်များနဲ့ရေးဆွဲဖော်ပြထားပါတယ်။အဲ့တော့အဲ့ဒီအချိန်မှာ an electron beam is directed through the field. electron beam လေးအခုဒီမှာဖော်ပြထားတဲ့အတိုင်း ပုံရဲ့ဘယ်ဘက်ကနေပြီးတော့ဒီ plate ပြားနှစ်ပြားရဲ့ကြားထဲတနည်းပြောရင်ဖြစ်ပေါ်နေတဲ့ electric field ကိုဖြတ်သန်းသွားမှာဖြစ်ပါတယ်အဲ့လိုဖြတ်တဲ့အခါမှာမေးခွန်းကin which direction will the electron beams deflected ဒီ electron beam လေး electron down လေးဟာဘယ်ဘက်ကိုများသူက deflect သွေးဖယ်သွားမလဲလို့မေးထားပြီးတော့သူ့အတွက်ရွေးချယ်စရာအဖြစ်၄ခုပေးပါချက်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ရွေးချယ်စရာအဖြစ်၄ခုကနံပါတ် A က out of the paper အဲ့တော့ ဆိုရွေးဒီဆိုရွေးရဲ့အမြင်တမင်အပြင်ဘက်ကိုထွက်လာမယ်လို့ပြောတာပါအဲ့တော့ဒီကြည့်ရှုနေတဲ့ဒီစခရင်ကနေပြီးတော့ကြည့်ရှုတဲ့ဘက်ကိုလာမယ်အဲ့လိုပြောတာဖြစ်ပါတယ်ညမတ်ဘီကin to the paper သူကတော့ဒီကြည့်ရှုနေတဲ့သူရဲ့ဝေးရဘက်အဲ့တော့ဒီစခရင်ရဲ့ဝေးတဲ့ဘက်ကိုဆက်ကူအတွင်းထဲကိုသွားမယ်လို့ပြောတာဖြစ်ပါတယ်နံပါတ်စီကအပ်အပေါ်ကိုဒီဖလက်ဖြစ်မယ်နံပါတ်ဒီကဒေါက်အ
bien bi sin sa bu lo ba de da jaung remind lo ba electric line of force leads from positive charge and ends at negative charge အဲ့တော့အပေါင်းဘက်ကထွက်ပြီးတော့နှုတ်ဖက်ကိုဝင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအပြားနှစ်ပြားမှာအခု P ဆိုတဲ့ပြိပြားစီ positive ဖြစ်ပြီးတော့ Q ဆိုတဲ့အပြားက negative ဖြစ်ပါလိမ့်အဲ့ဒါဆိုရင်ဒီထဲမှာသွားတဲ့ electron လေးကနှုတ်ရက်စီဖြစ်ပါတယ်အဲ့တော့ဒီပေါ်သက်ရောက်တဲ့ electric force ကိုစဉ်းစားမယ်ဆိုရင် electric force ရဲ့ nature အရ like charges repels and unlike charges attract ပါအဲ့ဒါဆိုလို့ရှိရင်ဒီကောင်လေးဟာဘယ်သူကနေဆွဲမလို့ဆိုရင်ဒီမျိုးမတူတဲ့ p ကဆွဲပြီးတော့ I'm sorry မျိုးမတူတဲ့ဒီ p ပြား positive ပြားဆွဲပြီးတော့မျိုးတူနေတဲ့အနှုတ်လက်စဖြစ်တဲ့ကျူကတွန့်ထုံမှာဖြစ်ပါအဲ့ဒါဆိုရင်ဒီ lesson တန်းလေးဟာအခုကြည့်ရှုနေတဲ့သူရဲ့ဘက်ကို deflect ဖြစ်လာမှာဖြစ်ပါတယ်အဲ့ဒါက number 8 out of the paper ဆိုတဲ့အဖြေဖြစ်ပါတယ်ဒါကြောင့်သူအတွက် electrons are attracted by plate p plate p ကဆွဲမှာဖြစ်ပါတယ်ဒါလေးကစဉ်းစားကြည့်ရမယ့်အချက်လေးပါဒီလိုစဉ်းစားကြည့်လို့သိပြီဆိုရင်အဖြေမှန်သည်ဒီမှာပေးထားတဲ့၄ခုတည်းက number A out of the paper ဖြစ်ဆိုရတာဖြစ်ပါတယ်။အဲ့ဒါဒီဟာဒါဘာနဲ့သက်ဆိုင်ပြီးတော့မေးတာလဲဆိုရင်ဒီမေးခွန်းလေးကတကယ်တမ်းကတော့ cathode ray oscilloscope မှာဒီ electron beam ကို diffracting system မှာ x plate y plate ဒီနှစ်ခုကိုသင်ကြားခဲ့တာရှိပါတယ်။အခုဒီကောင်လေးကတော့ဒါအဲ့ထဲမှာပါတဲ့ဒါဘေးတိုက်ရွေရှားတဲ့ x plate အပြားရဲ့အလုပ်လုပ်ဆောင်ပုံနဲ့ပတ်သက်ပြီးတော့အကြောင်းအရာများကို multiple choice question တွေနဲ့ဒီမျိုးစာအုပ်မှာထည့်သွင်းဖော်ပြထားတာပဲဖြစ်ပါတယ်။အဲ့ဒါပြီးရင်တော့နောက်တစ်ခုက number 3ပဲဖြစ်ပါတယ်။ An electron beam is directed out of the paper when it passes between the poles of two magnets which direction will be deflected in ဆိုပြီးတော့မေးထားတာဖြစ်ပါတယ်။ electron beam electron တန်းလေးတစ်ခု is directed outward the paper ဒီမျက်နှာပြင်ကနေအပြင်ကိုကြည့်ရှုတဲ့သူတွေပဲခုထွက်လာတယ်လို့ပြောတာပါအဲ့လိုထွက်လာတဲ့အခါမှာဒီထွက်လာတဲ့ electron beam လေးဟာဒီ poles of two magnets magnets နှစ်ခုရဲ့မတူညီတဲ့ဝင်ရိုးစွန်းတွေကြားထဲကဖြတ်ပြီးထွက်လာမယ်ဆိုရင်အဲ့ဒီ electron beam လေးဟာဘယ်ဘက်ကို deflect ဖြစ်သွားမလဲမေးတာဖြစ်ပါတယ်ခုဒီပုံမှာဖော်ပြထားတာက n ကတော့ north pole ဖြစ်ပြီးတော့ s ကတော့ south pole ဖြစ်ပါတယ်ဒါလေးဟာ poles of two magnets ပဲဖြစ်ပါအဲ့တော့ဒီထဲမှာဘာရှိမလဲဒီ post တစ်ခုကြားမှာဘာရှိမလဲဆိုရင်သူက magnetic field ရှိမှာဖြစ်ပါတယ်အဲ့တော့ magnetic field ကိုဘယ်လိုရေးဆွဲသလဲသူက magnetic line of force များနဲ့ရေးဆွဲထားတာဖြစ်ပါတယ်အဲ့တော့ပြန်စဉ်းစားရမှာက magnetic line of force တွေဘယ်ကထွက်ပြီးဘယ်ကိုဝင်သလဲဒါလည်းသင်ပြီးသားပါ chapter 12ဖြစ်ပါအဲ့တော့ magnetic line of force leads from the north pole and ends at the south pole မြောက်ဝင်ရိုးစွန်းကထွက်ပြီးတော့တောင်ဝင်ယူစုမှုဝင်နေဆိုတဲ့အချက်ကိုကျောင်းသားများစဉ်းစားဖို့လိုပါတယ်။ဒါကြောင့်မို့လို့ဒီမှာအခုပေါ်ပြလာတဲ့ magnetic line of force များဖြစ်ပါတယ်။သူတို့ဒီ north pole ကနေ south pole စီကိုဦးတည်ပြီးရေးဆွဲထားတဲ့မြင်းကြောင်များပဲဖြစ်ပါ။အဲ့တော့ဒီထဲကနေပြီးတော့ထွက်လာမဲ့ electron beam လေးဟာအခုကြည့်နေတဲ့ဒီဘက်အော်ဒီမျက်နှာပြင်ကနေ out of the paper ထွက်လာမှာဖြစ်ပါတယ်။အဲ့လိုလာမယ်ဆိုရင်ရှေ့မှာ chapter 12မှာသင်ခဲ့ပြီးပါပြီ။ကိုစီကိုလာတယ်ဆိုလို့ရှိရင်သူက dot အဆက်နဲ့ဖော်ပြမှာဖြစ်ပါတယ်ကိုစီကနေဝေးတဲ့ဘက်ကိုသွားမယ်ဆိုရင် cross တစ်ချေကနေဖော်ပြမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာအဲပုံစံတည်းမှာသူက directed out of the paper paper ကစကူကနေကြီးတဲ့ဒီဘက်ကိုလာတာဖြစ်လို့ဒီထဲမှာရှိတဲ့ electron တန်းလေးကိုအလဲမှာ dot တိနဲ့ဖော်ပြမှာဖြစ်ပါတယ်ဒါလေးကပုံစံတည်းမှာပြောထားတဲ့ electron beam မှာသူကစကူကနေထွက်လာတဲ့ electron beam လေးကိုအပေါ်တဲ့ရကြည့်ရင်မြင်ရတဲ့ပုံစံပဲဖြစ်ပါတယ်။အဲ့ဒါလေးပြောပြီးတော့မှသူကဘာမေးသလဲဆိုရင်သူဒီ electron တန်းလေးဟာဘယ်ထဲကိုဖြတ်သွားသလဲဆိုရင်သူက magnetic field ကိုဖြတ်သွားတာဖြစ်ပါတယ်။အဲ့တော့ magnetic field ထဲမှာ charge particle တွေရွှေ့ရှားရင်ဘယ်ဘက်ကိုသွားသလဲသူ့ပုံမှာ object of ချင်းခံရတဲ့ force လာရတိုင်းသူရွှေ့မှာဖြစ်ပါတယ်။အဲ့ဒါဆိုရင်ဒီလို magnetic field တစ်ခုထဲမှာ charge particle လေးကိုကျွေးရှားနေတဲ့အချိန်မှာသူ့ပေါ်မှာဖြစ်ပေါ်တဲ့ force ရဲ့ direction ကိုပေါ်ပြနိုင်တဲ့ laws တစ်ခုကို chapter 12တုန်းကသင်ခဲ့ပါတယ်ပြန်စမ်းသပ်ကြည့်ပါအဲ့ဒါဘာ rule ဖြစ်မလဲဆိုရင်သူက Feynman ရဲ့ left hand rules ပဲဖြစ်ပါအဲ့တော့ဒီပုံစံရဲ့အဖြေကိုမှန်ကန်တဲ့အဖြေကိုရွေးဖို့အတွက်ဒီမှာအသုံးပြုရမှာက left hand rules ကိုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ဒီမှာရွေးချယ်ရအဖြေ၄ခုပေးပါတယ် number 1က leftဘယ်ဘက်ကိုသွားမယ် B က right ညာဘက်ကိုသွားမယ်နံပါတ် C က up အပေါ်ကိုတက်သွားမယ်နံပါတ် D က down အောက်ကိုဆင်းလာလို့
ပြောတာဖြစ်ပါတယ်ဒီ၄ခုတွေကဘယ်သူမှန်လဲဆိုလို့ရှိရင်သူ့ကိုသိဖို့အတွက်ဒါ field magnetic field တစ်ခုထဲမှာရွှေ့နေတဲ့ charge particle တွေပုံမှန်တက်ရောက်တဲ့ force ရဲ့ direction ကိုဖော်ပြတဲ့ law filming ရဲ့ left and rules နဲ့စဉ်းစားမှဖြစ်ပါတယ်ဒါ filming ရဲ့ left and rules ရဘယ်ဘက်လက်ကိုသူကလက်ချောင်း၃ချောင်းလက်မလက်ညှိုးလက်ကလေးတို့ကိုတစ်ခုနဲ့တစ်ခုအပြန်လှန်တောင်းပန်ကြအောင်ထားတာဖြစ်ပါတယ်အဲ့ဒီအချိန်မှာပြန်စဉ်းစားပါဒီလက်ညှိုးက field ရဲ့ direction b လို့ပြောပါမယ်လက်ကလေးကတော့ current ရဲ့ direction i လို့ပြောမယ်ဆိုရင်လက်မသည်သူကတက်ရောက်သော force ရဲ့လာရပဲဖြစ်ပါအဲ့တော့ဒီနေရာမှာ current i ကသူက positive charge ဒီရဲ့လာရလို့ပြောတာဖြစ်ပါတယ် directions of the positive charge ကိုဒါ conventional current direction လို့ဖော်ပြထားတာဖြစ်ပါတယ်ဒါ i ရဲ့ direction မှာသို့သောပုံစံမှာပေးထားတာကဒီကောင်က electron ဖြစ်ပါတယ် electron ကနှုတ်ဖြစ်ပါနှုတ်ဖြစ်တယ်ဆိုလို့ရှိရင်သူစီဘယ်ဘက်ကိုလာတယ်လဲပုံစံကပေးတာကခုကြည့်နေတဲ့သူဘက်ကိုလာတယ်လို့ပြောထားတယ်အဲ့ဒါဆိုရင် current ဒီခုပုံမှာဖော်ပြတဲ့အတိုင်း opposite ဖြစ်တဲ့ဝေးတဲ့ဘက်ကိုပြမှာဖြစ်ပါတယ်ဒါကြောင့်ဒီပုံလေးကိုအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ဒါ left hand rules ပါအဲ့တော့ဒီ left hand rules ကသူက number 1ကဒီလက်ညှိုးက four finger ကသူက directions of the feet feel ရဲ့ direction အတိုင်းလို့ပြောထားတဲ့အတွက်ကြောင့်ပုံမှာကြည့်ရင်အဲဒီ feel ရဲ့ direction က north to south အောက်ကိုပြနေတာဖြစ်ပါတယ်ဒါကြောင့်ဒီလက်ကလေးကိုအောက်ကိုလှည့်ကြည့်လိုက်မယ်ဆိုရင်အခုလိုပုံလေးမြင်ရမှာဖြစ်ပါတယ်ဒီလိုမြင်ရပြီဆိုရင်ဒီမှာလက်မရဲ့ direction က force ရဲ့ direction ကိုပြောတယ်လို့ပြောတဲ့အတွက်ကြောင့်ဒီ force ကိုကြည့်မယ်ဆိုရင်ဒီ left hand rules ရဲ့ပုံအရသူကဒီကြည့်နေတဲ့မျက်နှာပြင်ရဲ့ဘယ်ဘက်ကိုညွှန်ပြနေတာဖြစ်ပါတယ်ဒါကြောင့်မလို့အခုဒီပုံစံမှာဖော်ပြထားတဲ့ electron beam လေးစီဒီ electric sorry magnetic field ကိုဖြတ်တန်းသွားတဲ့အခါမှာသူဟိုမှာတက်ရောက်တဲ့အားဒီဘယ်ဘက်ဖြစ်နေပါလဲဒါကြောင့်ဒီ electron လေးဒီဘယ်ဘက်ကိုပဲရွေ့ရမှာဖြစ်ပါတယ်ဆိုတော့အတွက်ကြောင့်ဒီ number အတွက် correct answer ဒီမှာပြရတဲ့အတိုင်းဒီပုံလေးကအားပြောက်တဲ့ဘက်ဘယ်ဘက်ကိုရွှေ့သွားမှာဖြစ်ပါတယ်အဲ့တော့ဒီမှာအဖြေမှန်က correct answer ကဘယ်ဘက်လို့ဖော်ပြထားတဲ့ number A left ဒါပဲဖြစ်ပါတယ်အဲ့တော့ဒါပြီးပြီဆိုရင်တော့နောက်တစ်ပုတ် number multiple choice question တွေက number 4ဖြစ်တဲ့ပုံစံကိုသွားမှာဖြစ်ပါတယ်An oscilloscope is used to measure an AC voltage. The category oscilloscope တခုကို AC voltage တခုကိုတိုင်းတာရန်အတွက်သူကသုံးပါတယ်။သုံးတဲ့အခါမှာ gives the following reading of for ပြပါ။အဲဒီတန်ဖိုးများကိုသူကနေဖတ်ပြရရှိမှာဖြစ်ပါတယ်။အဲ့တော့ဘာတွေကိုတွေ့ရသလဲဆိုရင် the tray is 5 cm long and wind gain is set at 0.1 volt per centimeter လို့ပြောထားပါတယ်ဒီနေရာမှာ trace ပြီးလို့ရှိရင် wind gain တော့ဒါတွေဟာတောင်းကားများဟိုသိထားဖို့လိုပါတယ်အဲ့တော့အကယ်၍သာဒီ cathode ray oscilloscope နဲ့လက်တွေ့တွေတကယ်လောက်ရတဲ့အကြောင်းမျိုးဆိုရင်တော့ဒီမိကုန်းလေးဟာပြဿနာမရှိပါဘူးလွယ်လွယ်ကူကူလေးဖြေသွားမှာဖြစ်ပါတယ်သို့သောအဲ့တော့သိရသလောက်ကတော့တော်တော်များများအားလုံးလိုလိုအကြောင်းပါကျောင်းလေးမှာကတော့ဒီ cathode ray oscilloscope ကိုကျောင်းသားများကိုယ်တိုင်အသုံးပြုပြီးတော့လက်တွေ့လောက်တာမကြားဘူးပါဘူးအဲဆိုအတွက်ကြောင့်ဒီမှာလက်တွေ့မလောက်ရတဲ့ကျောင်းသားရောလက်တွေ့လောက်ဖူးတဲ့ကျောင်းသားများရောဖြေဆိုနိုင်အောင်ရှင်းပြတော့မှာဖြစ်ပါတယ်အဲ့တော့ဒီပုံလေးကိုသူကပေးထားပါတယ်ပေးထားပြီးလို့ရှိရင်သူကအဲ့ဒီအောက်မှာရရှိလာမဲ့ peak voltage ဆိုပြီးတော့ A B C D ဆိုပြီးတော့၄မျိုးပေးထားအဲ့ထဲမှာသူကဘာမှန်တယ်အေကမှန်လားဘီကမှန်လားမှန်ရကို multiple choice တဲ့ကနေရွေးထုတ်ပေးရမှာဖြစ်ပါအဲ့တော့ဒီမှာအကယ်၍မင်းလက်တွေ့မလုပ်ရဘူး oscilloscope ကိုမြင်တောင်မမြင်ဘူးပါဘူးဆိုတော့ကျောင်းသားတွေအတွက်ဖြေဆိုစဉ်းစားကြည့်ဒါကဖြေလို့ရပါတယ်အဲ့တော့ယူဘဗေဒမှာသူကဒီ unit analysis လုပ်တာရှိပါတယ် unit ကိုစီစစ်ကြည့်မယ်ဆိုရင်အဲ့တော့အဖြေမှာရှိတဲ့ unit တွေကဗိုးတွေပါပေးထားကြမှာရှိတာကစင်တီမီတာရဲ့ဗိုလ်ပါစင်တီမီတာရဲ့ရှိပါတယ်အဲ့တော့ဒီပေးထားကြမှာရှိတဲ့စင်တီမီတာနဲ့ဗိုလ်ပါစင်တီမီတာတို့ကိုအဖြေဖြစ်တဲ့ဗိုလ်ရအောင်ဆိုလို့ရှိရင် unit အရာဒီနှစ်ခုကိုပေါင်းရင်ရမလားနှုတ်ရင်ရမလားမြှောက်ရင်ရမလားစားရင်ရမလားစဉ်းစားကြည့်ပါမယ်အဲ့တော့ဒီနှစ်ခုကိုမြှောက်လိုက်တဲ့အခါမှာပဲစင်တီမီတာကြီးသွားပြီးတော့ဗိုလ်ဆိုတဲ့ unit ကိုရမှာဖြစ်ပါအဲ့တော့
ဒီနှစ်ခုကိုမြောက်ကြည့်လိုက်တယ်ဆိုရင် 5.01 နဲ့မြောက်တာသည်ဒီထဲမှာရှိတဲ့အဖြေတွေလေးက 0.5 နံပါတ် B ဘိုးနဲ့ထွက်မှာဖြစ်ပါတယ်ဒါကဒီကက်သိုရီအော့စလိုစကုပ်ကိုဟိုမရင်းနေတဲ့အကြောင်းသားတွေမမြင်ဘူးတဲ့အကြောင်းသားတွေတကယ်လို့များမေးဒီမေးခွန်းမျိုးမေးလာခဲ့ရင်ဖြေဆိုနိုင်အောင် unit ကနေစီစစ်ဖြေဆိုတဲ့နည်းလေးကိုပေါ်ပြတာဖြစ်ပါတယ်သို့သော်တကယ်တမ်းလက်တွေကတော့သူ့ကိုဖြေဆိုမယ်ဆိုရင်အခုဒီမှာပေါ်ပြထားတဲ့ဒါကက်သိုရီအော့စလိုစကုပ်တစ်ခုကနေပြီးတော့တွေ့ဖြစ်ရင်လည်းရပါအဲ့တော့ဒီကက်သိုရီအော့စလိုစကုပ်တစ်ခုကိုအသုံးပြုမယ်ဆိုသူကဘာလုပ်တာလဲဆိုသူကရှေ့မှာသင်ခဲ့ပါတယ်ကက်သိုရီအော့စလိုစကုပ်တွေကို starring the current and body waveform of the various electric circuits သူတို့ရဲ့ current body waveform တွေကိုလေ့လာဖို့အတွက်နော်ဒီအမျိုးမျိုးသော electric circuit တွေမှာ electronic circuit တွေမှာရှိတဲ့ current body waveform များကိုလေ့လာဖို့အတွက်သုံးတယ်လို့သင်ယူမှာသင်ကြားထားပြီးသားပဲဖြစ်ပါအဲ့တော့ဒီမှာအဲ့ဆရာမှာသူက voltage ကိုတိုင်းနေဆိုရင်ဒီမှာ voltage က2 volt 3 volt 4 volt ဒီလိုပြမှာကိန်းကနနဲ့ပြမှာမဟုတ်ပါဘူး waveform line ပုံစံနဲ့ပြမှာဖြစ်ပါအဲ့တော့ဒီမှာ AC voltage ကိုတိုင်းတဲ့အခါမှာသူပြောတဲ့ထဲက number 1ကသူကဒီမှာရှိတဲ့ထဲမှာသူက wind position ဆိုတာအဲ့ဒါကဘာကိုပြောတာလဲ wind position ပြောတဲ့ခလုတ်လေးကဒီရှိမှပြန်ကြည့်မယ်ဆိုရင်သူက y က y gain is set at 0.1 volt per meter လို့ပြောထားပါတယ်ဒါကြောင့်မလို့ဒီမှာ y position မှာဒီ channel scope ကတော့ 2 channel scope တခုဖြစ်ပါတယ်အဲ့တော့ channel တစ်ခုပဲသုံးပါပါအဲ့တော့ channel 1ကိုသုံးမယ်ဆိုရင် y position 1မှာကြည့်မယ်ဆိုရင်ဒီမှာ y setup ကဒီမှာရှိတဲ့ခလုတ်ကလေးကိုသူကအနီအောင်နဲ့ခွဲခြားပေါ်ပြပါမယ်သူ့ကိုဘယ်ကိုလှည့်လိုက်လဲဆိုအခုဒီမှာရှိတဲ့ 0.5 ဒီကိုလှည့်ထားလိုက်တာဒါ wind gain setup အဲ့တော့ဒီမှာ wind gain setup ကိုအဲ့ဒီကနေ 0.5 နဲ့သူပြောတဲ့ 0.1 ရအောင်လှည့်လိုက်ပါလှည့်လိုက်ပြီဆိုရင်ဒါကပို့စာမှာပေးထားတဲ့နော်ပြန်ကြည့်ပါမယ်ဘာကိုဆိုလိုတာလဲ The wind gain is set at 0.1 volt per centimeter သူကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ဒီမှာရှိတဲ့ကောင်ကိုအခုလှည့်လိုက်တဲ့အခါမှာ 0.1 volt per centimeter ဒီ set ဒီမှာထားတာဖြစ်ပါအဲ့လိုကြာပြီလို့ရှိရင်အဲ့တော့ဒီမှာသူ့ရဲ့တိုင်းတဲ့ခါမှာဒါ AC waveform တစ်ခုရဲ့ပုံကိုမြင်ရတာဖြစ်ပါတယ်။အဲ့ဒီအချိန်မှာဒီမှာရှိတဲ့ trace ကဘလောက်လောက်ရှိနေတော့ဆိုလို့ရှိရင်သူကဒီကောင်လေးရဲ့အမြင့် peak voltage ကိုကြည့်မယ်ဆို 5 cm ရှိနေတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီကမှတဆင့်ဒါလေးကိုဖတ်ယူမယ်ဆိုစောစောကလိုပါပဲ။ဒီနှစ်ခုကိုမြှောက်ပေးမှဒီ AC voltage ရဲ့ peak voltage နော်အမှန်ကိုရရှိမှာဖြစ်ပါတယ်။သူ့ကိုရရှိဖို့အတွက်ဒီမှာရှိတဲ့ wind setup မှာရှိတဲ့ 0.1 volt per centimeter ရဲ့ပြီးလို့ရှိရင်အပေါ်မှာရှိတဲ့ဒီ 5 cm ရဲ့ပျောက်မယ်ဆိုရင် the peak voltage is equal to 5 cm into 0.1 volt per centimeter that is equal to 0.5 meter ပါဒီနေရာမှာ voltage တန်ဖိုးအနည်းများပုံမှာမူတည်ပြီးတော့ဒီ screen ထဲမှာမြင်ရနိုင်အောင်လို့ဒီ wind setup ကိုအမျိုးမျိုးပြောင်းလဲချိန်နေပါတယ်အခုဟုတ်စာမှာတော့ဒီ wind ရဲ့ setup ကို 0.1 volt per centimeter မှာထားရပြီးတော့ဒီမှာရှိတဲ့ဖြစ်ပေါ်လာတဲ့ wave ရဲ့နော်ဒီတန်ဖိုးကိုပေါ့နော်ဒီလူရဲ့တန်ဖိုးကိုဒီမှာဖော်ပြထားတဲ့အကွက်ကလေးတွေရှိပါတယ်အဲ့ဒီအကွက်ကလေးတွေကနေတကွက်ကဘလောက်ထားမလဲဒါလည်းပဲပြောင်းလဲလို့ရပါတယ်အဲ့ 1 cm အကွက်ဒါမှမဟုတ်လို့ရှိရင်အဲ့တော့ဒီလို1 mm အကွက်စသဖြင့်ဒီအကွက်ကလေးတွေကနေဘယ်နှကွက်လဲဆိုတာဖတ်ယူပြီးတော့မှသူ့ကိုအခုလိုတွေ့ယူရတာဖြစ်ပါတယ်အဲ့တော့ဒီနီးနဲ့ကက်သိုရီအော့စလိုစကုပ်တွေကရှေ့မှာသင်ကြားခဲ့တဲ့ various electric circuit တွေမှာရှိတဲ့ current remote voltage တို့ရဲ့ waveform များကို study လုပ်တယ်ဒါရှေ့မှာသင်လာရဲ့အထောက်အကူအနေနဲ့သင်ရိုးစာအုပ်မှာ multiple choice question မှာသူ့ကိုထည့်သွင်းထားခြင်းဖြစ်ပါတယ်အဲ့ဒါဆိုရင်ဒီကနေဖြေမှန်သည်သူပေးထားတဲ့၄ခုတည်းရဲ့နံပါတ် B ဖြစ်တဲ့ 0.5 volt ကိုဖြေမှန်ပဲဖြစ်ပါလိမ့်မယ်အခုဆက်လက်ပြီးတော့နောက်တစ်ခုဖြစ်တဲ့ number 5ဒီမှာတော့ two peaks x and y shown in figures နော်တိတ်အပေါ်ထိတ်ရှားလေးနှစ်ခု x နဲ့ y နဲ့ပုံမှာပြထားတယ် where produced on the screen of the cathode ray oscilloscope သူကဘယ်မှာတွေ့ရတယ်ကောင်လို့ cathode ray oscilloscope ရဲ့ screen မှာမြင်နေရတဲ့ထိတ်ချုံလေးနှစ်ခု one high frequency radio waves နော်ဒီရေဒီယိုလိုင်းကျိန်နှုန်းမြင့်ရေဒီယိုလိုင်းဆိုတော့ရေဒါလိုင်းတွေပါရေဒါကတော့အားလုံးသိပါတယ်နော်သူကဒီလေထဲမှာရှိတဲ့ရာဝတ္ထုတွေကိုထောက်လန့်တဲ့ကိရိယာတမျိုးလေးမြန်လေးစသဖြင့်နော်အဲ့
တော့သူတို့ကို၆လမ်းနဲ့အဝေးကဒီနေရာမှာရှိတဲ့ရာဝတ္ထုတွေကိုဘယ်နေရာမှာရှိလဲ၆လမ်းနဲ့ကရိယာပဲဖြစ်ပါတယ်အဲ့တော့ဒီ radar အဲ့ဒီကောင်က quantum high frequency radio waves radar waves set send out x and return y စထုတ်လိုက်တဲ့အချိန်မှာ x ပါအဲ့ဒီကနေပြီးတော့သူကသူ၆လမ်းညင်နဲ့ detect လုပ်ခင်းတဲ့ရာဝတ္ထုကိုထိမှန်ပြီးတော့နောက်ပြန်လာတဲ့ return အဲ့တော့အဲ့ဒီကောင်က y ဖြစ်ပါလိမ့်မယ် after bounces of an arrow you play ဒီနေရာမှာတော့သူက၄မြန်းကို၆လမ်းတာအရင်ဆုံးသူက x ဆိုတဲ့နေရာမှာသူကဒီ radar waves ကိုထုတ်လွှတ်လိုက်ပါပြီးလို့ရှိရင် radar wave က၄ထဲမှာရှိတဲ့ဒီပြန်သန့်နေတဲ့၄မြန်းကိုထိမှန်ပြီးတော့ bounce နောက်ပြန်ထွက်လာမှာနောက်ပြန်ထွက်လာတဲ့ waves ကဒီ radar ကိုပြန်ရောက်ပြီးဆိုတဲ့အချိန်မှာသူကအဲ့ဒီ signal လေးက y အနေနဲ့တွေ့ရမှာဖြစ်တယ်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီး the time base was set up at 0.5 millisecond အဲ့ဒီမှာရှိတဲ့ time base time base က 0.5 millisecond မှာထားမယ်ပြီးလို့ရှိရင် x နဲ့ y နဲ့ကိုတိုင်းကြည့်တဲ့အခါမှာ x နဲ့ y နဲ့ကြားမှာရှိတဲ့ wave က4 cm long သူက4 cm ရှိတယ်လို့ပြောတာဖြစ်ပါတယ်အဲ့ဒါလေးသိရင် what was the time taken for the radio waves from the radar station to reach the aeroplane ဒီ radar ထုတ်လွှတ်တဲ့ radar စကန်ကနေပြီးတော့ဒီ၄မြန်စီကို radar wave သွားရင်ကြာတဲ့အချိန် what was the time taken for the radio waves from the radio station to reach the aeroplane through ကိုမေးတာဖြစ်ပါတယ်အဲ့တော့ဒီပုံစံကိုသူကအဲ့လိုမေးပြီးသူကအဖြေလေးအောက်မှာကြာချိန်လေးလေးမျိုးပေးပါတယ်နံပါတ်1ကတော့1 millisecond ဖြစ်ပါတယ်နံပါတ်2က2 millisecond နံပါတ်3က2 second and d is equal to 20 millisecond လို့ဖြစ်ပါဒီထဲကဘယ်ဟာမှန်မလဲရွေးရမှာဖြစ်ပါတယ်အဲ့တော့သူ့ကိုတွက်ဖို့အတွက်ဒီမှာနမူနာလေးကြည့်ပါမယ်ဒါ radar station တစ်ခုကနေပြီးတော့ဒါအရင်ဆုံးသူကဘာလုပ်ရတာဆိုရင် send out ထုတ်လွှတ်တဲ့ line ဒါအနီရောင် line အကြီးကြီးပါသူက၄ထဲမှာရှိတဲ့အပေါ်မှာရှိတဲ့၄မြန်ကိုထိမှန်ပြီးတော့သူက bounce ပြန်ဆင်းလာတဲ့ line လေးကအသေးလေးဖြစ်သွားတော့ဒါကြောင့်မို့သူကဒီကစထွက်သွားတဲ့ line ကသူက intensity များပြီးတော့၄မြန်ကနေထိပြီးတော့နောက်ပြန်လာတဲ့ line ကတော့ intensity နည်းတဲ့အတွက်ကြောင့်သူက line သေးသေးလေးပေါ်ပြအဲ့တော့အဲ့လိုဒါဖြစ်ရကလေးကိုသူကသင်ဥစာဥကပုံလေးနဲ့ပြဒါလေးက radar နေ။အဲ့ဒီအချိန်မှာသူကလေလေးကနေလေမြန်လေးတစ်စင်းပြန်လာလိမ့်မယ်။အဲ့လိုပြန်လာတဲ့အချိန်မှာဒီ radar station ကထုတ်လွှတ်တဲ့ line ဒါက x line မှာသူပြောတဲ့ x ထုတ်လွှတ်လိုက်ပါ။အဲ့ဒီအချိန်မှာလေထဲမှာရှိနေတဲ့လေမြန်ကိုဒီ radar wave ကထိပါလိမ့်။ထိတဲ့အခါမှာလေမြန်ကနေ bounce back reflect ပြန်လာတဲ့အပြန်လိုက်ရှိပါမယ်။ဒါက y မှာဒီအချိန်မှာ y signal ကိုဖမ်းယူရရှိတာဖြစ်ပါတယ်။ပထမအဦးဆုံးသူကဒီထုတ်လွှတ်တဲ့က x signal ဖြစ်ပါတယ်။နောက်ပြန်လာတာကအခု y signal ပါ။အဲ့ဒါဆိုရင်ဒီနှစ်ခုကြားထဲမှာဒီ oscilloscope မှာသူကပြတာက5 cm time base ကလည်းသူကပေးထား10 cm ကိုဘလောက်။အဲ့တော့အဲ့ဒါလေးပေးထားပြီးတော့ဒီမှာ radio line နေဒီတနည်းပြောရင် radar waves အဲ့ဒီကောင်လေးကဒီ radar station ကနေ၄မြန်စီကိုသွားတဲ့အချိန်ပြော။အဲ့တော့ဒီပုံမှာကြည့်ရင်သူက x နဲ့ y နဲ့ဒီ x ကနေထွက်သွားဒါ x ကဒါအထွက်သူက peak ပုံမြင်ပါလေပြီးရင်အဲ့ဒီကောင်ကလေးမြန်ကိုသွားထိပဲထိရင်သူကပြန်ပြီးတော့နောက်ပြန်လာတယ် like y သူကတော့ intensity နဲ့လို့ peak date ဒီနှစ်ခုကြားထဲမှာရှိတဲ့အကွာဝေးက4 cm လို့ပြောတယ်အဲ့ဒါဆိုရင်သူကဒီကောင်ရဲ့အချိန်ကိုတွက်ခိုင်းတာ1 cm ဒီအချိန်ဘယ်လောက်ရှိသလဲဆိုတဲ့ကောင်ကိုသူကပေးထားပါတယ်အဲ့ဒီမှာသူကဘယ်လိုပေးထားဆိုပြန်ကြည့်ပါ time base was set at 0.5 millisecond 0.5 millisecond per centimeter ဖြစ်ပါတယ်တကယ်တမ်းကအဲ့တော့သူနဲ့ပေးထားတာဖြစ်တယ်အဲ့တော့ဒီမှာရှိတဲ့ time base y ဝင်ရုံးမှာ sorry x ဝင်ရုံးမှာရှိတဲ့ကောင်သူက10 cm သည် 0.5 millisecond scale နဲ့ထားတာဖြစ်ပါအဲ့လိုထားပြီးတော့မှဒီကြာတဲ့အချိန်ကိုမေးတာဖြစ်ပါတယ်အဲ့တော့သူ့ကိုတွက်ဖို့အတွက်ဒါစဉ်းစားကြည့်ပါမယ်အဲ့တော့ဒီမှာဒါ oscilloscope ပါဒီ scope ပဲသုံးတယ်ဆိုပါစို့သူ့ရဲ့ time baseပုံမှာကြည့်ရင်သူကအချိန်ကို set up လုပ်တဲ့ time base ရှိပါတယ်အဲ့ဒီ clock လေးပါအခုဒီ clock လေးပါလီအောင်နဲ့ပေါ်ပြတာဒီဟာလေးကိုသူကဘယ်လောက်မှထားမလဲသူကပုံစံအရ set at 0.5 millisecond အဲဒီမှာပုံကဒီတဲ့ပိုကြီးလို့လည်းမရတော့ဟောတကယ်တမ်းကတော့ဒီထဲမှာသူက scale လေးတွေပါတယ်အဲ့တော့အဲ့ scale လေးတွေက millisecond လို့ second လို့ microsecond လို့စသဖြင့်ရှိအဲ့ဒါလေးကိုဒီကဒီ clock လေးကိုလှည့်ပြီးကိုကြိုက်တဲ့ setting မှာထားလို့ရပုစာရသူ့ကိုစတီလှည့်လိုက်တာဘလောက်ထားလိုက်တယ်ဒီနေရာပေါ့ဒီနေရာကပုံထဲမှာသိချာကြည့်ရင်တော့သူက 0.5 millisecond ဖြစ်ပါ
အဲ့ဒီနေရာမှာထားလိုက်ထားလိုက်တဲ့အချိန်မှာ तू ကဒီ radar signal တွေထုတ်လို့တဲ့နဲ့ပြန်ရတာတွေကို तू ကဖမ်းယူမယ်ဆိုဒါကတော့သူ့ရဲ့ setting က 0.5 millisecond ဖြစ်ပါတယ်အဲ့သူ့ရဲ့ signal ကိုဖမ်းယူတဲ့ခါမှာအခုဒီမှာပုံမှန်မြင်ရတဲ့အတိုင်းပထမအဦးဆုံး तू က fast peak မြင်တဲ့ကောင်အဲ့ဒီကောင်ကဘာလုပ်လိုက်ကြတော့ဆိုရင် तू က signal ကိုထုတ်လိုက်တာပြီးရင်ပြန်လာတဲ့ကောင်က second peak အဲ့ဒီကောင်ကလေးမြန်ကို radar waves ကရိုက်ခတ်ပြီးပြန်လာအဲ့ဒီ peak နှစ်ခုရဲ့ကြားထဲမှာရှိတဲ့အကွာဝေးကိုပုတ်စာက4 cm လို့ပေးထားပါတယ်။ဒါကြောင့်မလို့ distance between x and y ကပေးထားရတဲ့4 cm ဖြစ်ပါတယ်။အဲ့ဒါပြီး time base setting ကဒီက 0.5 millisecond per cm မှာရှိပါတယ်။အဲ့ဒါဆိုရင်ဒီနှစ်ခု x နဲ့ y နဲ့ကြားထဲမှာ radio waves သတိပြောရင် radar waves သွားရင်ကြားတဲ့အချိန်ဒီဒီနှစ်ခုမြောက်ရင်ညာရှိလာမှာဖြစ်ပါတယ်။ဒါကြောင့် time taken for radio wave between x and y to the 4 into 0.5 that is equal to 2 millisecond ဖြစ်လာမှာဖြစ်ပါတယ်ဒါပေမဲ့ပုစာကမေးတာကသေချာစဉ်းစားဖို့လိုပါသူကဒီ radar station ကနေထွက်သွားတဲ့ radar line နဲ့လေမြန်စီကိုရောက်ဖို့အကွာဝေးပြောတာဖြစ်တယ်အခုဒီမှာတွေ့ယူရရှိတဲ့ x နဲ့ y နဲ့ကြားမှာရှိတဲ့ဒီအချိန်ကတော့သူကအသွားတစ်ခေါက်အပြန်တစ်ခေါက်ဖြစ်ပါတယ်အသွားရောအပြန်ရောနှစ်ခေါက်စလုံးနှစ်ခေါက်စာဖြစ်နေပါဒီအသွားမှာရှိတဲ့ velocity နဲ့အပြန်မှာရှိတဲ့ velocity ကအတူတူပါပဲဒါ radio waves တည်းအဲ့ဒါဆိုရင်ဒီအသွားတစ်ချမ်းနဲ့အတွက်ဆိုလို့ရှိရင်အခုရရှိတဲ့ x နဲ့ y နဲ့အသွားပြန်နှစ်ခေါက်ပဲကြာခြင်းကိုမေးတဲ့မေးခွန်းရဲ့အဖြေမှန်ဖြစ်တဲ့ time taken for the radio wave from the radar station to reach the aeroplane ဒီတန်ဖိုးရဲ့တဝက်ဆိုတော့နှစ်နဲ့စားမှာဖြစ်ပါတယ်ဒါကြောင့်မလို့အဖြေမှန်က time taken for radio wave to reach the aeroplane is equal to 2 divided by 2 that is equal to 1 millisecond သူဒီအပေါ်မှာအဖြေထဲမှာသွားကြည့်ရင်သူက number A က correct answer ပဲဖြစ်ပါလိမ့်မယ်ဒါကဒီ multiple choice question တွေမှာ oscilloscope နဲ့ပတ်သက်လို့ကျောင်းသားများကိုပေးထားတဲ့ပုံစံများကိုရှင်းပြခြင်းဖြစ်ပါတယ်အဲ့တော့ပြီးတော့နောက်တစ်ပုတ်ရှင်းပြခြင်းတာကတော့ exercise number 12ဖြစ်ပါတယ်ဒီမှာ structured question ဆိုပြီးတော့ပေးထားပါအဲ့ဒီက essay number 12 structured question number 1ကဒီမှာပထမတစ်ခု A ဆိုပြီးတော့ what is meant by the phrase of thermionic emissions of electrons thermionic emissions of electrons ဆိုတဲ့စကားစုဖရေ့စ်အတိတ်ကဘာလဲလို့မေးတာဖြစ်ပါတယ်ဒါဟာ thermionic emission ရဲ့အဓိပ္ပာယ်သတ်မှတ်ချက်ကိုမေးတာပဲဖြစ်ပါတယ်ပြီးရင်မေးခွန်းကနံပါတ်B ရှိပါတယ် a drawer a lever diagrams ofcathode ray tube used as an oscilloscope a cathode ray tube တခုရဲ့ပုံမှန်ဆွဲရအောင်အဲ့ cathode ray tube ကိုဘာအနေနဲ့သုံးထားတာလဲ used as an oscilloscope oscilloscope ဖြစ်တဲ့ cathode ray tube ပုံမှန်အများကြီးရှိတယ်လေနောက်ရှိမှာ cathode ray tube သင်ခဲ့တယ်ပြီးလို့ရှိရင်အဲ့ cathode ray tube ပါပဲဟို direction ခြောက်တန်းလောက်သွားကြောင်းစမ်းသပ်တဲ့ cathode ray tube အဲ့ဒါပြီးလို့ရှိရင်နောက်တစ်ခါ electro ဒီ magnetic field တွေနဲ့ direction ကိုဒီ flat လုပ်နိုင်တဲ့ကက်သုတ်အဲ့ဒါကိုစမ်းသပ်ပြကက်သုတ်ရေချူ kinetic energy ရှိကြောင်း momentum ရှိကြောင်းစက်သေးပြတဲ့ကက်သုတ်ရေချူအဲ့လိုအများကြီးရှိအဲ့ဒီထက်မှသူမေးတာက oscilloscope ဖြစ်အသုံးပြုတဲ့ကက်သုတ်ရေချူရဲ့ပုံမှုဆွဲပါလို့ပြောတာဖြစ်ပါတယ်သူစီကက်သုတ်ရေ oscilloscope မှာကြောင်းသားများသိခဲ့တဲ့ပုံမှုရေပြည့်စုံစွာရေးဆွဲပြီးတော့သူ့ကို level 2ပေးရမှာပဲဖြစ်ပါတယ်အဲ့တော့ဒီမေးခွန်းတွေဖြူဖို့အတွက် number C ကရှိပါသေးတယ်C ကတော့ explain how the beam is produced အဲ့တော့ဒီ B ဟာ C ဟာ B ရဲ့ set ပဲဖြစ်ပါ beam is produced ဘယ် beam ကိုပြောတာလဲကက်သိုရီ oscilloscope ထဲမှာရှိတဲ့ beam ဘယ်လိုထွက်လာ electron beam ကိုပြောဘယ်လိုဖြစ်ပေါ်လာလဲဘယ်လိုရရှိလာလဲမေးတာပြီးရင် how it may be depleted အဲ့ဒီထွက်လာတဲ့ electron beam ကိုဘယ်လိုပြန် how depleted နော်သူ့ကို deplete ဖြစ်အောင်လုပ်နိုင်တယ်ဒါ deflection system ကိုမေးတာဖြစ်ပါတယ်and how it is made visible အဲ့ဒီ electron beam က electron တွေဆိုတော့မမြင်ရဘူးမမြင်ရတာကိုမြင်ရအောင်မြင်ဘယ်လိုလုပ်နိုင်တယ်လို့မေးတာဖြစ်ပါတယ်အဲ့ဒါပြီးတော့နောက်ဆုံးတစ်ခုနေ how do the brightness and focus controls affect the beam အဲ့တော့ brightness နဲ့ focus တွေကဘယ်မှာရှိတာတုံးဆိုရင်ကက်သိုဒ်ရေကျူ oscilloscope ထဲမှာသူကဒီ electron gun portion မှာပါအဲ့ဒီကနေမှအဲ့ဒီ control တွေကိုဘယ်လိုလုပ်တယ်လဲဘယ်လိုထိချုပ်မလဲနော်အဲ့ဒါလေးကိုမေးတာဖြစ်ပါတယ်အဲ့တော့ဒါလေးကိုဖြေဖို့အတွက်နံပါတ် A ကတော့လိုလည်လေးပါပဲ thermionic emission ဒါလေးကိုသင်ရိုးမှာပါတဲ့အတိုင်းဖြေစုပေးဦးမယ်ဖြစ်ပါတယ် when the temperature of the metal becomes hot သတ္တုများရဲ့အပူချိန်မြင့်မားလာသောအချိန်တွင်
The electron acquires sufficient energy and escape from the matter. Electron များက loan out သော swarm in ကိုရရှိပြီးတော့သတ္တုများကနေ escape လွတ်ထွက်လာတော့ဘယ် electron တွေတော့သတ္တုပြားထဲမှာရှိတဲ့ electron တွေပါသတ္တုပြားထဲမှာသတ္တုရဲ့ atoms တွေရှိတယ်။အဲဒီသတ္တု atoms တွေမှာသူတို့မှာ electron တွေရှိတယ်။အဲဒီထဲက electron နော်သူတို့ကလုံလောက်တဲ့ energy ရရှိပြီးတော့သတ္တုပြားရဲ့မျက်နှာပြင်ကနေလွတ်ထွက်လာပါလိမ့်မယ် such emissions of electrons from the surface of matter at high temperature is called thermionic emission ထို့ကဲ့သို့သတ္တုပြားရဲ့အပူချိန်မြင့်လာတဲ့အချိန်မှာ၎င်း၏မျက်နှာပြင်မှ electron များဖြာထွက်လာခြင်းကို thermionic emission အပူ electron ဖြာထွက်ခြင်းခေါ်သည်ဒါဟာ number A ရဲ့အဖြေပဲဖြစ်ပါတယ်ပြီးရင် number B ပါသူကတော့ပုံဆွဲရမှာဖြစ်ပါတယ်အဲ့တော့ကျောင်းသားများဒီပုံကိုသေးသေးချာချာပြည့်ပြည့်စုံစုံနဲ့ဆွဲတတ်ဖို့လိုပါတယ်အဲ့တော့ cathodic oscilloscope ရဲ့ပုံမှာသူရဲ့ principal pass က cathode ကျူပါသူမှာ essential element သုံးခုရှိတယ်နံပါတ်1က electron gun မှာဘာတွေပါတယ်လဲအဲ့တော့ဒီမှာပါတဲ့အစိပ်ပိုင်းတွေနော် label ထိုးဖို့လိုပါတယ်ပထမအုပ်ဆုံး fail map မှာပြီးရင် electron ကိုထုတ်ပေးတဲ့ cathode ပါပြီးရင် electron ရဲ့အရေးအတွက်ကို control လုပ်တဲ့ control လက်ထုတ်ဖြစ်ပြီးတော့focus လုပ်ပြီးတော့ focusing electrode and anode တို့ဒီမှာ accelerating electrode ရှိပါလေ။အဲ့ဒါပြီးနောက်တစ်ပိုင်းကတော့ဒီမှာစာထိုးတာ accelerating electrode တခုကျန်းနေပါလေ။အဲ့ဒါလေးတော့ထိုးပြီးနော်။နောက်တစ်ပိုင်းကတော့depleting system ပဲဖြစ်ပါ။ depletion system မှာ plate ပြားစုံပဲတစ်ခုရှိပါလေ။ရေပင်ကြီးတိုင်းရွေရှားနေတဲ့ x plate ရဲ့ downlight ရွေရှားမှုကိုထိမ့်ချုပ်ပေးတဲ့ y plate တို့ဖြစ်ပါလေ။ဒီမျိုးခုပါ။ဒါက y plate ဒါက x plate ပါ။အဲ့ဒါပြီးနောက်ဆုံးတစ်ပိုင်းကတော့fluorescence screen ပဲဖြစ်ပါတယ်အဲ့ဒီအချိန်မှာ electron beam က fluorescence screen ကိုကြောက်တဲ့အခါမှာဒီ wave လေးတွေ့ရတာဖြစ်ပါတယ်အခုဒီမှာပေါ်ပြထားတဲ့အတန်းကြည့်ပြီးဆုံးဆုံးစာထုတ်ပြီးလိုပါတယ်အခုဒီပုံမှာဒီကြောင်းသမားကိုပြတဲ့ပုံမှာတော့တစ်ခုကျန်ဘာကျန်နေတယ် accelerating electrode ပါအလဲကောင်းကဟာလေးဒါလေးကိုလည်းဖြည့်ဆွတ်ပြီးလိုပါတယ်အဲ့တော့ဒါဆိုရင်နံပါတ် B ရဲ့ဖြည့်ပြီးပါပြီပြီးရင်နံပါတ် C ပါနံပါတ် C ကသူက electron beam ကဘယ်လိုရတာလဲလို့မေးတဲ့အတွက်ဒီပုံရချင် electron beam ကဘယ်ကနေထုတ်ပြီးတာ electron gun ကထုတ်ပြီးတာပါအဲကြောင့် number C ရဲ့ပထမအဖြစ် electron beam is produced by electron gun အဲ့ဒါပြီးနောက်တစ်ခုကအဲ့ electron beam ကိုဘယ်လိုလှုပ်ပြီးတော့ deflect ဖြစ်အောင်လုပ်လို့မေးတာဖြစ်ပါတယ်အဲ့တော့ပုံမှာကြည့်ရင် electron beam deflect ဖြစ်သွားအောင်လုပ်ပေးတာဒီ deflecting system ပဲဖြစ်ပါတယ်ဒါကြောင့်မလို့ electron beam may be deflected by deflection system ဖြစ်ပါအဲ့တော့သင်ရိုးမှာပါတဲ့ cathodic oscilloscope ရဲ့ပုံမှာသူက deflection system plate ပြားတွေသုံးထား plate ပြားတွေသုံးထားတဲ့အတွက်ကြောင့်သူက plate ပြားကြားထဲကဖြတ်သွားတဲ့ electron beam ကြီး electric field ကိုဖြတ်သွားဒါကြောင့်မလို့နောက်တစ်မျိုးပုံစံဘိုင်းစီ electric field လို့ပြောရင်ရဒါကြောင့်မလို့ဒီလိုပြည့်စုံအောင် bracket တွေနောက်က electric field လို့ပေါ်ပြထားခြင်းပဲဖြစ်ပါတယ်အဲ့ဒါပြီးမိကွန်းနောက်တစ်ခုပြောပါအဲ့တော့ဒီ electron beam လေးကိုမြင်ဘယ်လိုလုပ်ပြီးမြင်နိုင်တယ်ဒါကလည်းပဲတတိယအစိပ်ပိုင်းဖြစ်တယ်နော်အဲ့တော့ဒီ fluorescence screen မှာပဲအဲ့ဒီမိကုံးကရှေ့မှာဆွဲခဲ့တဲ့ cathodic oscilloscope ရဲ့ essential element လို့ပြောတဲ့ electron gun deflection system fluorescence screen သူတို့ကိုပိုင်ပြီးတော့မေးတာပဲဖြစ်ပါတယ်ဒါကြောင့် it is made visible by fluorescence screen အဲ့ဒါပြီးတော့ဒီမိကုံးကနောက်ထပ်တစ်ခုရှိပါသေးတယ်အဲ့သူ့ရဲ့ brightness နဲ့ focus ကိုဘယ်လိုထိန်းတယ်လဲအဲ့တော့ brightness နဲ့ focus ကိုထိမှုအတွက်သူ့ကိုကြည့်ပါမယ်အဲ့တော့ the brightness control of the beam နော် brightness control the beams a brightness ကိုဒီ beams ရဲ့ brightness ကိုဘယ်လိုလုပ်လို့ထိမှုဆို by applying positive potential to at accelerating electrode accelerating electrode ကိုဒါရှေ့မှာလည်းပြောခဲ့ပြီးသားပါ upon potential ပြီးပြီးတော့ထိမ့်တာဖြစ်ပါသူကိုဘယ်နေရာကနေအပေါင်းပိုတန်ရှယ်ပေးမှာလဲအဲ့တော့ဒီ oscilloscope မှာဒီပါတဲ့ clip တွေဒါ oscilloscope အမျိုးအစား꿰သွားရင်တော့ဒီနေရာလေးတွေလွဲသွားနိုင်ပါတယ်သို့တော်သူကဘယ် clip ကဘာလဲဆိုတာအဲခုနပြောလို့ပေါ့ဒီ scope တိုင်းမှာသူကစာလေးတွေပါအဲ့ဒီကကြည့်ပြီးတော့လုပ်လို့ရအဲခုနောက်ပိုင်းဟိုများသောအားဖြင့်တရုတ်ပြည်ကဝင်လာတဲ့ဈေးပေါ်ပေါ် oscilloscope တွေရှိတယ်အဲတရုတ်စာလေးနဲ့ဖြစ်အဲ့ဒါလည်းပဲဒါ transmitter ကိုသုံးပြီးတော့ကြည့်ရမှာဖြစ်ပါတယ်အခုဒီမှာနမူနာပြထားတဲ့ panel မှာတော့အခုပြထားတဲ့မြားနဲ့ပြထားတဲ့နေရာခလိုလေးပါဒီ brightness control ဒါလေးကိုထိန်းကြည့်ရင်အားဖြင့်သူက
ဘာလုပ်ပေးနိုင်လို့ဆိုရင်ဒီမှာဖြစ်ပေါ်လာမယ့် screen ပေါ်မှာဖြစ်ပေါ်လာမယ့် waveform ရဲ့ဒီ brightness ကိုထိန်ဒါဖုန်းတွေဘာဒီမှာ screen ရဲ့ brightness ကိုထိန်လို့ပါအဲ့တော့ပို့ပြီးတော့ကြည့်ကောင်းတို့တာဖြစ်ပါတယ်အဲ့တော့ဒီ control လေးကိုသူက adjust လုပ်ပေးရင်အားဖြင့်ဒီမှာရှိတဲ့ပုံကိုထိချုပ်နေမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုတော့ဒီ chapter နဲ့တွဲရဲ့ oscilloscope ဟို practically တခုဟိုတင်ပေးပါအဲ့ဒီမှာဒီလိုထိန်တာလေးတွေလည်းပြပေးထားမှာဖြစ်ပါတယ်အဲ့ဒါပြီးနောက်တစ်ခုမေးတာကသူက focus control ကိုမေး focus က focusing electrode ကိုသူက negative potential ပေးတယ်အဲ့ negative potential ဘယ်လောက်ပေးမလဲနည်းနည်းပေးမလားများများပေးမလားအဲ့ဒီကောင်က focus ကြီးသိမပြတ်သေးဘူးထပ်ပြီးတော့ပို့ပြီးတော့ပြတ်သွားခြင်းနဲ့ potential များများပေးခြင်းနဲ့အဲ့ဒီ potential များများပေးတဲ့အလုပ်ကိုဘယ်ကလုပ်မလဲအဲ့ဒီမှာပါတဲ့ knock cloud တစ်ခုဒီနေရာပေါ့နော်ဒီကောင်လေးကဒါအခုဒီမှာပေါ်ပြထားတဲ့ကောင်လေးဒီဟာလေးကသူက focus ကြီးအနီးလေးနဲ့ပြပါမယ်အတူကိုသူက change ကြီးပေးခြင်းအားဖြင့် negative potential သူကဘယ်ကိုသွားပေးမှာလဲဆိုရင် focus electrode ကိုသွားပေးဒါလေးကို change ကြီးပြီးလှည့်ပေးခြင်းအားဖြင့်ဒီကိုထိန်းလို့ရတယ်ဒါကြောင့်မလို့ focus controls the beam by applying negative potential at focusing electrode focusing electrode ကိုဒါလေးလှည့်ပြီးတော့ချိန်တာဖြစ်ပါတယ်အဲ့တော့ဒီပုံကြီးကတော့မလို့ပါဘူးအပေါ်ကစာလေးတွေအတိုင်းဒါဖြည့်ဆို ਨੇ ရပုံကတော့ဘယ်အတွက်ထည့်ပေးရသလဲဟုတ်ဟိုဓာတ်တွေတကယ်လုံနိုင်တဲ့နေရာတွေမှာရှိတဲ့အကြောင်းသားများသူတို့အတွက်အထောက်အပံ့ဖြစ်စေရန်အတွက်ဒီပုံလေးတွေထည့်ပေးခြင်းဖြစ်ပါတယ်အဲ့တော့လက်တွေမလုံနိုင်ရင်လည်းပဲစားကြည့်တန်တန်ကြည့်နေရတာနဲ့စားရင်ပို့ပြီးတော့ကောင်းစားများမျက်စိထဲမှာမြင်သာအောင်ဒီပုံလေးတွေထည့်ပေးခြင်းဖြစ်ပါတယ်ဖြည့်ဆိုတဲ့အခါမှာတော့ဒီအပေါ်ကစားတိုင်းဖြည့်ရင်လုံလောက်ပြီဖြစ်ပါတယ်အဲ့တော့ဒါ၄ပြီးပြီဆိုရင်တော့နောက်တစ်ခုကနံပါတ်2ပါ A microphone connected to a cathode oscilloscope is placed in front of a vibrating tuning fork ဒီစီးသုံး cathode oscilloscope ရှိ microphone ရှိ vibrating tuning fork ရှိသုံးခုအဲ့ဒီမှာမှာသူကဒီ microphone ကိုဒီ cathode oscilloscope ရဲ့ input အဲ့ဒီကနေပြောသူချိန်တာ microphone က wire ကြိုးလေးကို oscilloscope ထဲကိုသွားပြီးတော့သူက input နေရာမှာသူက signal နေရာမှာသူကိုချိန်လိုက်နောက်ချိန်လိုက်ပြီးလို့ရှိရင်အဲ့ဒီ microphone ရဲ့ရှေ့မှာမှာအသံထုတ်ပေးတဲ့ vibrating tuning fork tuning fork ဒီတိုင်းခြားတာအသံထွက်ပေါ့ vibrating tuning fork လို့ပြောလိုက်တာနဲ့တီးခတ်ပြီး two ဆိုတဲ့အသံလေးကြီးနေအဲ့တော့အသံထွက်အဲ့အသံကဘယ်သူကနေဖမ်းယူမလဲမိုက်ခရိုဖုန်းကဖမ်းယူအဲ့ဒီမိုက်ခရိုဖုန်းကဖမ်းယူလို့ရတဲ့ကောင်ကိုဒီကက်သိုရီအော်စီလိုစကုပ်ကဘာပြမှာသူကအော်စီလိုစကုပ် wave ပြတယ်ဆိုတော့အဲ့ဒီအသံလိုင်းလေးရဲ့ wave ပုံစံနဲ့ပြအဲ့တော့အသံတွေကလှိုင်းပါဆိုတာကိုလည်းဘယ်မှာသင်ပြီးသားလဲ chapter 4မှာသင်ပြီးသားအဲ့ဒီ wave လေးကိုသူကဒီ vibrating tuning fork ကထွက်လာတဲ့ wave ကိုကိုးစားပြတဲ့ wave လေးကိုဘယ်မှာမြင်ရမလဲဆိုရင်ကက်သိုရီအော်စီလိုစကုပ်ရဲ့ဒီ process screams လို့ပြောရဲ scream ပေါ်မှာမြင်ရပါလိမ့်မယ်အဲ့တော့အဲ့ဒီမြင်ရတဲ့ကောင်လေး the waveform of the output from the microscope is shown in the figure အဲ့တော့ microphone ရဲ့ output ကထွက်လာတဲ့ waveform ကိုပြော microphone ရဲ့ output ကဘယ်ကိုသွားတော့ oscilloscope ကိုသွားအဲ့တော့ oscilloscope မှာရှိတဲ့မျက်နှာမှာမြင်ရတဲ့ကောင်ဒီအဲ့ဒီကောင်ရဲ့ဒီ microphone ရဲ့ output ကထွက်တဲ့ကောင်တနည်းပြောရင် vibrating tuning fork ရဲ့အသံကိုကိုးစားပြတဲ့ wave လေးအဲ့ဒီကောင်လေးကို figure A မှာပြတဲ့အတိုင်းမြင်ရမယ်ဒါ figure A လေးဒါဒီ tuning fork လေးကနေထွက်လာတဲ့အတန်လှိုင်းရပုံအဲ့လိုပေးထားပြီးတော့သူကနံပါတ် A ဆိုမျိုးကိုမေးပါလိမ့်မယ် assuming that the controls of the CRO are an alter you saw ဘယ်လိုယူဆမလဲဆိုရင် cathode oscilloscope CRO မှာရှိတဲ့ control ဆိုတော့ပြောတဲ့ခလုတ်နေအဲ့ဒါတွေကို an alter ဘာမှဟိုပြောင်းရင်လှည့်ရင်မရှိဘာမှမပြောင်းဘူးထုတ်ပြဒီတိုင်းပဲဒီမှာထားပြီးတော့ draw အဲ့လိုမပြောင်းမဲထားပဲထားတယ်လို့ယူဆပြီးတော့ draw ပုံဆွဲပေးရ in figure B B ဆိုတဲ့ပုံလေးမှာသွားဆွဲပေးရမယ် the trace that would be obtained in same tuning fork give a greater and louder note ဒီ tuning fork ပဲသူကဒီခါကျရင်သူတီးတာအသံပိုးချေတာ louder note အသံပိုးချေတဲ့အသံအဲ့ဒီပိုးချေတဲ့အသံလေးရဲ့ trace wave လေးကို B ထဲမှာထည့်ဆွဲပေးပါလို့ပြောတာဖြစ်ပါတယ်အဲ့တော့သူ့ကိုဖြည့်ဖို့အတွက်ဒါ B မှာဒီအလွတ်ကလေးဘာမှဘာဝေ့မှမပါသေးဒါလေးပေးထားအကြောင်းသားတွေကဖြည့်တယ်ဆိုရင်ဟောဒီ B လေးကိုဒီတိုင်းလေးအဝိုင်းလေးဝိုင်းအဲ့ထဲမှာအတန်ပိုးကျတဲ့ tuning fork အတွက်ဖြစ်ပါမယ် wave ကိုဆွဲပေးရမှာဖြစ်ဘာမြင်ရမလဲမြင်ရမယ်ပေါ့အဲ့တော့စဉ်းစားရမှာကဒီအတန်တွေကိုလှိုင်းလို့ယူဆလှိုင်းလို့ယူဆတဲ့ chapter 4မှာ
ဘလို့သင်ခဲ့တယ် chapter 4 မှာသင်ခဲ့တဲ့အချက်တွေကိုပြန်စဉ်းစားရအောင်ပါဖြစ်အဲ့တော့ဒါငကိုရှိတဲ့ line လေး chapter 4 မှာသင်ခဲ့တာကိုပြန်စဉ်းစားမယ် remind လုပ်မယ်ဆိုရင် greater loudness greater amplitude အသံ line တွေဟာအသံကျဲလေးလေး amplitude ကကြီးလေးလေးလို့ပြောအခုဒီမှာပု္ပ္ပာရဲ့မိကုံးမှာ same uniforms give a louder note အသံပိုးကျဲလေးလို့ပြော same uniforms frequency မပြောင်းဘူးချိန်လုံးမပြောင်းဘူးအသံမဲ့ပူကျေအသံမဲ့ပူကျေတယ်ဆိုရင်ဒီမှာရှိတဲ့ချိန်လုံးကိုမပြောင်းဘဲနဲ့သူက amplitude ကိုတိုးဆွဲရမှာဖြစ်တယ်ဒါကြောင့်မို့လို့ဒီပုံအတွက်ဆွဲတဲ့အခါမှာအခုနံပါတ် B အခုပုံမှာပြတဲ့အတိုင်းသူ့ရဲ့ amplitude ကငကိုရှိတာအထက်ပူကြီးတဲ့ကောင်ပူမြင့်တဲ့ကောင်ပူနှိမ့်တဲ့ကောင်ဒီပုံလေးဆွဲပြရအဲ့တော့ A နဲ့နှိုင်းရှင်ရင် B မှာရှိတဲ့ wave ဒီသူက amplitude ပူများတဲ့ wave ဒါလေးဆွဲပြုံပဲဖြစ်ပါတယ်အဲ့တော့ဒါကနံပါတ်ဒီပုဆက်နံပါတ် A အတွက်ဖြည့်ပဲဖြစ်ပါတယ်။ Now ဒီပုဆက်နံပါတ် B ဆိုမေးပါတယ်။ What adjustment has to be made in order to obtain the trace as shown in figure C? တွေ့ရမယ်ဒီ trace ဆိုတာဒီ obvious scope ရဲ့မျက်နှာမှာတွေ့ရမယ် line ပုံစံ။အဲ့တော့သူ့ကိုအဲ့တော့ what adjustment has to be made? ဘာတွေကိုညှိပေးရမလဲလို့မေး။နော်အဲ့တော့ original uniforms အပေါ်နံပါတ် A မှာသုံးခဲ့တဲ့မူလ uniforms ဆိုပဲသုံးမယ်။အဲ့တော့မြင်ရတဲ့ပုံလေး trace ကပြောင်းသွားမယ်အခု A မှာရှိတဲ့ပုံစံတိုင်းမဟုတ်ဘဲနဲ့နံပါတ် C ကိုဖော်ပြ။အဲ့သူ့မှာရှိတဲ့ slide ပုံစံလေးကအခုဒီမှာမြင်ရ။ဒါလေးက A မှာရှိတာနဲ့ဘာကွာတယ်လေစဉ်းစားကြည့်။ A မှာရှိတာနဲ့ textbook ကဖော်ပြထားတာပုံခုနံပါတ် C နဲ့ကြည့်မယ်ဆိုရင် A မှာတော့ဒီ script နဲ့မှာ one way ပဲရှိတယ်။ B မှာကတော့သူက two way ဖြစ်သွား။အဲ့တော့ line original uniforms ဒီ original uniforms ကိုငကိုရှိတဲ့ form လေးကိုပဲသုံးပြီးတော့သူကဒီမှာဘယ် adjustment ကတဲ့လိုက်လို့ရှိရင်အခုနံပါတ် C အတိုင်းဖြစ်မလဲမေးတာအဲ့တော့တရားကိုကြည့်မယ်ဆိုရင် तू ကဒီ script အတွင်းမှာငကိုတော့က A မှာတော့က one way ပဲရှိတယ်အခုက two way ဖြစ်သွားအဲ့တော့အဲ့ဒါဆိုလို့ရှိရင်ဘာပြောင်းလိုက်တာလဲဒီ screen အတွင်းမှာ तू က x ဝင်ရောလား y ဝင်ရောလား x ဝင်ယူ x ဝင်ရောက तू က scale ပို့ပြီးတော့ဘာဖြစ်သွားလဲစိတ်သွားနော် scale ပို့ပြီးတော့ तू က scale ခုနကပြောသူကျဲသွားတာပေါ့အဲ့တော့အဲ့ကဖြစ်သွားတဲ့ကြောင့်ဒီကောင်တလိုက်နဲ့ဆန်တယ်တလိုက်စီအဲ့တော့ x ဝင်ရောဘာလို့ဆိုတော့ time base ကိုပြောနော်အချိန်ကိုရှေ့မှာပြောခဲ့ပြီးပြီအဲ့တော့ time base setting ကိုသွားပြီးတော့သူကကြီးလိုက်နှစတင်လိုက်မယ်ဆိုရင်တလိုက်ကနေနှစ်လိုက်ဖြစ်သုံးစတင်ရင်သုံးလိုက်ဖြစ်လေးစတင်ရင်လေးလိုက်ဖြစ်အဲ့ဒါလေးကိုဖြည့်ပေးရဒါကြောင့်မလို့သူ့ကိုဖြည့်ဖို့အတွက် the time base control တနည်းပြောရင် the speed of sweep can be adjusted in order to obtain the trace in figure C figure C မှာပေါ်ပြထားတဲ့ပုံတိုင်းရရှိဖို့အတွက် time base control ဒါမျိုးဝင် speed of sweep သူ့ကို adjust လုပ်ရသူ့ကိုပြောင်းပေးရမှာဖြစ်ပါတယ်အဲ့တော့ပုံမှာကြည့်ရင် time base ကဘယ်နေရာမှာရှိသလဲဒီ oscilloscope ရဲ့ panel အတွက်ဆိုရင်ဒီနေရာအဲ့ဒီကောင်လေးကိုဒီကောင်လေးကိုအခုအနီရောင်ထဲပြတဲ့ကောင်ဒီကောင်လေးကိုချိန်ညှိပေးခြင်းအားဖြင့်သူကဒီနံပါတ်ဒီ figure C မှာပြတဲ့အတိုင်း A ကနေ C ဖြစ်ပြောင်းလဲသွားမယ်လို့ဖြည့်ဆိုတာဖြစ်ပါတယ်အဲ့တော့ဒီမှာလည်းပဲဖြည့်သည်ပုံဆက်ရမလို့ပါ the time base control ဆိုတာလေးကိုဖြည့်ပေးရုံပဲဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ဒါက oscilloscope နဲ့ပတ်သက်တဲ့ပုံစံတွေပါနောက်တစ်ခုကြံပါသေးတဲ့နံပါတ်3 a figure shows the screen of a cathodic oscilloscope ပုံက cathodic oscilloscope တစ်ခုရဲ့ဒီ screen fluorescent screen ကိုဖော်ပြထားတဲ့ပုံပါအဲ့ဒီမှာ time base က is set at 2.0 microsecond per millimeter time base setting က 2.0 microsecond per millimeter ရှိတယ်။အဲ့ဒါ x-ray မှာရှိတဲ့1 millimeter ကိုသူကဘယ်လောက်ရှိတော့2.0 microsecond ဒီနေရာမှာထား။ And the length of the time base set m and s အဲ့တော့ဒီမှာရှိတဲ့မြင်ရတဲ့ဒီ time base လေးမှာရှိတဲ့ m နဲ့ n နဲ့ကြားထဲမှာရှိတဲ့အကွာအဝေးက 110 millimeter လို့ပေးထား။ဒါကမြင်ရမဲ့ပုံ။အဲ့တော့ m နဲ့ n နဲ့ကြားထဲမှာကသူက110 millimeter ရှိအဲ့ဒါလေးပေးပြီးတော့သူကဘာမေးတော့ဆိုနံပါတ် A what time span does the lens m n represent m နဲ့ n နဲ့ကြားထဲမှာရှိတဲ့အချိန်ကဘယ်လောက်လဲလို့မေးအဲ့တော့ m နဲ့ n နဲ့ကြားက100 millimeter ရှိအဲသူရှိတာက setting က 2.0 microsecond per millimeter ဆိုတော့အဲ့ဒါလေးကိုဒီကြားထဲမှာရှိတဲ့ length ဘယ်လောက်ရှိသလဲဆိုတော့သိရင်အဲသူကဒါလေးကိုတွက်ယူမှာပဲအဲ့ဒါပြီးတော့ a radar signal sent from a radar station to a distant aircraft ဒီမှာ
radar station ကနေပြီးတော့ဝေးကွာတဲ့နေရာမှာရှိတဲ့လေးမြန်ဒစိစီကိုပို့လွှတ်လိုက်တဲ့ radar signal တွေအဲ့တော့အဲ့ဒီကောင်တွေကိုလည်းပဲပြန်ဖမ်းပြီးတော့ display on the CR ကိုကတ်သုတ်ရီမှာပြန်ပြီးတော့ဒီမျက်နှာပြင်မှာပြန်ပြီးတော့ထော်ပြအဲ့ဒီခါမှာ at HN the signal receive back ပြန်လာတာက from the aircraft အဲ့ကပြန်လာတာကသူက wind လို့ထားမယ်ဆိုရင် by reflection is display at y where the distance xy is နော် 80 mm ဒီနေရာမှာ x နဲ့ y နဲ့ကြားထဲမှာရှိတဲ့အကွာအဝေးကတော့ 80 mm ပဲရှိတယ်ဒါတွေကပေးထားချက်တွေပါအဲ့လိုပေးထားပြီးမှနောက်တစ်ခါနံပါတ် b ဆိုထပ်မေးပါသေးတယ်အမေးတာက how far is the aircraft from the radar station ဟောဒီမှာမိကုန်းကနံပါတ် b အတွက်ပေးထားချက်ကဟို a ရဲ့မိကုန်းထဲမှာသွားထည့်ထားအဲ့တော့ a မိုင်းမိကုန်းထဲမှာရှိတဲ့နောက်ပိုင်းကဒါ b ကိုဖြည့်ဖို့အတွက်ပေးထားချက် radar station နဲ့ဒီဒီရင်မြန်နဲ့အကွာဝေးကိုမေးတာအဲ့ဒါပြီးရင် the speed of radar wave is ဆိုပြီးတော့ဒီ radar wave ရဲ့သူ့ရဲ့ velocity ပေါ့နော်သူ့ရဲ့အလျင်ကိုပေးထားတယ်သူက velocity of light သူဒီပေါ့ velocity of electromagnetic wave ပါပဲ3 into 10 to the power 8 meter per second ဟုတ်ပြီးတော့ဒါလေးကိုဖြည့်ဖို့အတွက်စစဉ်းစားကြည့်ပါမယ်အဲ့တော့နံပါတ် A ကိုဖြည့်ဖို့အတွက် time span of length mn အဲ့တော့သူ့ရဲ့ time span of length mn ကဒီမှာပေးထားတာကသူအရင်ပေးထားတာက time base setting ကသူက 2.0 microsecond per millimeter လို့ပေးဒါကြောင့်မလို့သူကိုပေးထားချက်အတိုင်းဒီမှာအဲ microsecond ဆိုတာယူသင်္ကေတနဲ့တူအောင်ရေးမယ် 2 microsecond per millimeter အမြောက်ဒီမှာမေးတာကဖြည့်မှာ a မှာပြန်ကြည့်ရင်သူက m နဲ့ n နဲ့ကြားတယ်ပေးတာ m နဲ့ n နဲ့ကြားထဲမှာရှိတဲ့အကွာအဝေးက100 millimeter ရှိဒါကြောင့်100 mm ကိုသုံးတွက်မယ်အဲ့တော့သူလည်းပြောလို့ရှိရင် m နဲ့ n နဲ့ကြားထဲမှာရှိတဲ့ဒီ time span of length ဆိုတာအချိန်ကိုပြောတာသူကဘယ်လောက်ရမလဲဆိုရင် 200 microsecond ဆိုတာရဒါနံပါတ် A အတွက်ဖြည့်အဲ့ဒါပြီးနံပါတ် B ကိုဖြည့်ဖို့အတွက်နံပါတ် B မှာကျတော့ဒီ xy x နဲ့ y နဲ့ကြားထဲကိုမေးတာအဲ့တော့ radar station ကစထုတ်လိုက်တာ x ဒေးမြန်ကိုထိတယ်ဒေးမြန်ကပြန်လာတယ် y ရောက်တယ်ဆိုတော့ဒါကအသွားအပြန်ရှိမှာပုံစံမှာပြောဆိုနှစ်ခေါက်အတွက်နော်အသွားတစ်ခေါက်အပြန်တစ်ခေါက်သူ့အတွက် x နဲ့ y နဲ့ကြားထဲမှာရှိတဲ့ဒီ spin off time spin off length ကိုတွက်မယ်ဆိုရင်သူက x နဲ့ y နဲ့ကြားထဲမှာဒီ CR ကို cathode ray oscilloscope ရဲ့ screen ပေါ်မှာမြင်ရတဲ့ x နဲ့ y နဲ့အကွာအဝေးကိုတွက်ရ x နဲ့ y နဲ့အကွာအဝေးကပုံစံမှာဘေးထားချက်က 80 mm ဖြစ်တဲ့အတွက်ကြောင့်ဒီတန်မိုးတွေကိုစားထိုးရင် x နဲ့ y နဲ့ကြားထဲမှာဒီအချိန်က160microsecond ဆိုတာရလာလေဒါအလွန်တူတော်တဲ့ချိန်လေးပေါ့နော် 160 microsecond သူ့ကိုရလာရင်ဒါသည်အဲ့တော့ဒီ radar station ကနေ radar wave တွေစပြီးထုတ်လိုက်တယ်လေထဲမှာရှိတဲ့ aircraft distant aircraft ကိုသွားပြီးတော့ထိတယ်သူကနေ bounce back ပြန်လာတယ်ပြန်ရောက်တယ်အဲ့ဒီသွားတဲ့ Huawei ရဲ့ကြာချိန်ဖြစ်ဒီ Huawei ကိုဘယ်သူသွားတာတော့ဘယ်သူသွားလဲဆိုတော့ radar wave တွေသွားတာအဲ့ဒီ radar wave တွေကဘယ်လောက်သွားတယ်သူကပြောပြီးသားလေ radar wave speed က 3.0 into 10 power 8 meter per second velocity သိတယ်အချိန်သိတယ်ခီးကွာဝေးမေးတာကိုရန်ယူပါပေးတာပဲရှိနော် s is equal to bd ပေါ့အဲ့တော့အဲ့ဒီကနေတွက်ရုံမှာပဲအဲ့ဒါဆိုရင်သူ့ရဲ့အကွာအဝေးဒီမှာ velocity နဲ့ time နဲ့တက်မယ် the distance between aircraft and the radar အဲ့တော့သူ့ကိုတွက်တဲ့အခါမှာ time span for xy သူကဘယ်လောက်ရှိတော့တွက်ရတာ160 microsecondthe speed of radar wave သူကဘယ်လောက်ရှိလုံးပေးထားတဲ့ 3.0 into 10 power 8 meter per second အဲ့ဒီကောင်ကိုရှေ့ကဘာလို့ half နဲ့မြောက်တာလဲတနည်းပြောရင်နှစ်နဲ့စားတာလဲသူဒီရှေ့ပုံစံမှာပြောခဲ့သလိုပဲ radar wave ရဲ့အစွားတစ်ခေါက်အပြန်တစ်ခေါက်ဖြစ်အဲ့တော့မေးတာကတော့တစ်ခေါက်စာပဲမေးတာလေယာဉ်မြန်တဲ့ radar station နဲ့အကွာအဝေးဒါကြောင့်သူ့အဖြေမှန်ကိုရဖို့အတွက် the distance between aircraft and the radar သူ့ကိုသိဖို့အတွက်ဒီခီးကွာဝေးကိုနှစ်နဲ့စားရခြင်းဖြစ်ပါတယ်အဲ့တော့ဒီတန်ဖိုးများအားလုံးအစားသွင်းပြီးတွက်လိုက်နေဆိုရင်အဲ့တော့ဒီမှာအသွားနဲ့အပြန်နဲ့နှစ်ခုဖြစ်နေလို့ half နဲ့စားတာဖြစ်ပါ half နဲ့မြောက်တာဖြစ်ပါတယ်ရရှိလာမဲ့အဖြေဒီ radar station နဲ့ aircraft နဲ့ကွာဝေးကမီတာ2400ကွာဝေးတယ်ဆိုတဲ့အဖြေလေးနံပါတ်ဘီအတွက်ဖြေဖို့ရရှိမှာဖြစ်ပါတယ်အဲ့တော့ဒါပြီးရင်တော့နောက်တစ်ခုက exercise number 20ပဲဖြစ်ပါexercise number 20မှာသူက label the diagram ပုံလေးပေးထားဒီပုံလေးဒီပုံလေးပေးထားပြီးတော့သူက label ထုတ်ခိုင်းတယ်အားလုံးကိုမထုတ်ခိုင်းပါဘူးသူကဒီမှာ
မြားလေးနဲ့ A ဆိုတာရယ် B ဆိုတာရယ် C ဆိုတာဒီသုံးမျိုးလေနော်ဒီသုံးမျိုးလေကို level ထုတ်ပေးုံပါပဲဟောတကယ်မိကုမှာဒီသုံးမျိုးကိုတခြားတွေမေးရင်လည်းမေးလို့ရဒါရှေ့မှာဖြေခဲ့တဲ့ဒီ cathode ray oscilloscope ကို level ထုတ်တဲ့ပုံစံကိုကျွန်းကျင်းကျင်းလောက်တတ်တဲ့အကြောင်းသားတွေကဒါလိုလိုလေးပဲအဲ့ဒီကသုံးမျိုးလေးပဲလောက်ပါအဲ့တော့ number A ကဘယ်နေရာဖြစ်နေတော့ number A ကဒီ electron beam ထွက်လာတဲ့နေရာ cathode ray ထွက်လာတဲ့နေရာဆိုတော့သူကဘာလဲဆိုရင်သူကကက်သုတ်ပဲဖြစ်ပါမယ်ဒါကြောင့်နံပါတ် A ပဲဖြစ်ရကက်သုတ်ပါနံပါတ် B ကဘာဖြစ်နေတာလဲဒါက deflection system မှာပါတဲ့ plate ပြသူကအပေါ်အောက်ရှိအဲ့တော့ဒီအပေါ်အောက်ကြားတဲ့ရသွားတဲ့ electron beam ကဘယ်တိုင်းရွှေ့မှာအပေါ်အောက်ရွှေ့အပေါ်အောက်ဆိုတာဝိုင်းဝင်ရိုးဖြစ်ပါတယ်ဒါကြောင့်မို့လို့ B က wine plate ဖြစ်ပါတယ်နံပါတ် C ကတော့ base plate ဖြစ်တဲ့ x plate အဲ့တော့အဖြေက A ညီများရင်ကက်သုတ် B ညီများရင် wine plate C ညီများရင် x plate ဒါလေးဖြည့်ပြီးရင်ဒီနံပါတ်20ပြီးပါပြီအလွန်ရွယ်ကူတဲ့ပုံစံလေးပဲဖြစ်ပါပုံလည်းပြန်ဆွဲစရာမလိုပါဘူး ABC ဆိုအဖြေလေးရေးပေးပါအဲ့ဒါပြီး exercise number 21ပဲဖြစ်ပါတယ် number 1 A က what are cathode rays cathode rays ဆိုတာဘာလဲ cathode ray ရဲ့ definition မှာဒါသိပြီးသားပဲဖြစ်ပါတယ် cathode ray ကဘာတွေလဲ electromagnetic waves တွေဘယ်သူနဲ့တူတာတော့အင်းနဲ့တူတယ်မတူတာကဘာလဲ line လေရဘလို့မတူတာလဲအများကြီးပိုတူဒီအကြောင်းလေးကိုဖြေပေးရမှာဖြစ်ပါတယ်နံပါတ် B က how are x-ray produced x-ray ကဘယ်လိုထွက်ပေါ်လာသလဲဒါကလည်းသိပြီးသားပါ x-ray tube ပုံလေးကိုဆွဲပြီးတော့ကက်သုတ်ကထွက်လာတဲ့ electron တွေကအဲဒီမှာပေးထားတဲ့ high power supply ကြောင့်မို့သူကအရှင်ရမယ်သူတို့စီသူတို့သွားရလမ်းကြောင်းမှာရှိတဲ့ target ကိုဝင်မှန်တဲ့အခါမှာရုပ်ရက်ချက်ချင်းပဲရှေ့ဆက်မသွားနိုင်မဲ့ suddenly stopped ရပ်သွားလိမ့်မယ်ရပ်သွားတဲ့အခါမှာ x-ray တွေထွက်လာဒီဘိုင်းလေးဖြည့်ရမှာပဲအဲ့ဒါပြီးနံပါတ်စီက give the two properties of cathode rays cathode rays ရဲ့ဂုဏ်သတိနှစ်ခုကိုပေးပါရေးပါလို့ပြောတာဖြစ်ပါတယ်ပြီးရင် D က how do x-rays and gamma rays similar or gamma rays ကမသိရသေးပါဘူးနောက်သင်မယ်အပိုင်းမှာရှိပါနော်အဲ့တော့ဒီနံပါတ် D ကတော့ဟိုဖြေတော့ပြပါမယ်အဲ့တော့သူ့ကိုချန်လက်ထားခဲ့လို့လည်းရပါတယ်နော်အဲ့တော့ဒီမှာရှိတဲ့အခြေအနေကိုဖြေဖို့အတွက် number E are the wavelength of x-ray longer than those ofဒါက x-ray definition နဲ့မှာပါပြီးသားအဲ့တော့ x-ray ဒီအလင်းနဲ့တူတယ်လို့ပြောတယ်မတူတာပါလဲလှိုင်းလျာဘလို့မတူတာလဲတူတယ်လို့ပြောတယ်ဒီမှာရှင်းပါသလားလို့မေးတော့ဒါဒီဖြေက yes လို့ဖြေမလား no လို့ဖြေမလား no လို့ဖြေရုံပဲရှိပါတယ်အဲ့တော့သူတို့ရဲ့အဖြေတွေကိုဖြေပြပါနံပါတ် A x-ray x-rays are electromagnetic waves like light x-ray တို့ဒီအလင်းရောင်ကဲ့သို့သောပြတ်စစ်တမ်းလိုင်းလိုင်းများပင်ဖြစ်ကြပါသည်But their wavelengths are much shorter than those of light. So though, x-ray တို့ ਈ လိုင်းလျားများသည်အလင်းရဲ့အလျားများလိုင်းလျားများထက်များစွာပို၍တူသည်။ဒါက x-ray ရဲ့ definition မှာနံပါတ် B How are x-ray produced? x-ray တွေဘယ်လိုရသလဲ? Electrons are attracted by high potential difference in very low pressure. အဲ့တော့ electron တွေကိုသူက pressure နည်းတဲ့အချိန်မှာသူက potential difference ကနေဆွဲယူလိုက်တာပါ။Once they are suddenly stopped by the target သူတို့ကိုရုပ်တရက်ဒီ x-ray ကျူမှာပါတဲ့ target ကနေပြီးတော့ရက်လိုက်တဲ့အခါမှာ x-ray are produce x-ray များထွက်ပေါ်လာတယ်ဒါလေးကိုဖြေရုံမှာအဲ့တော့ဒီတိုင်းမဟုတ်ဘဲနဲ့ရှေ့မှာသင်ခဲ့တဲ့ပုံလေးပါဆွဲပြီးဖြေတော့ပုံပြည့်စုံမှာဖြစ်ပါတယ်အဲ့ဒါပြီးနံပါတ် C x-ray can penetrate solid material including metals x-ray ရဲ့ကုန်သတ်နှစ်ခုမြည်အဲ့တော့သင်္ဝစာကိုသွားကြည့်ရင်တော့တကယ်တမ်းသူက properties of x-ray အပိုင်းမှာနှစ်ခုပဲရေးထားဒီမေးခွန်းကိုပြန်ကြည့်ပြန်တော့လေသူကနှစ်ခုပဲမေးဒါပေမဲ့လည်းပဲနောက်ပိုင်းတချို့စာအုပ်တွေက x-ray ရဲ့ကွန်ဆက်တီကို၄ခုလို့သုံးလို့ခုနကများများကြီးရှောင်းဒါရေးလို့တော့ရပါသို့တော့ဒီမေးခွန်းကိုထောက်ရှုရင်းအဖြစ်သူက x-ray ရဲ့ property ကို test ကတကယ်ပြောချင်တာနှစ်ချက်လို့ပဲယူဆပါဒီနှစ်ချက်ကိုပဲပြန်ဖြေမှာဖြစ်ပါတယ်အဲ့တော့ x-ray can penetrate solid material including metals x-ray တွေဟာသတ္တုများအပါအဝင်အစာရင်ခဲအရာဝတ္ထုများကိုဖောက်ဖင်းသွားနိုင်တယ်အဲ့တော့ဒါတစ်ချက်ပါနောက်တစ်ချက်က x-ray can cause ionization by stripping electrons from the atom x-ray တွေဟာ atom တွေမှာရှိတဲ့ electron များကိုတိုက်ထုတ်ခွာခြားပြက်လက်ခြင်းအားဖြင့်ထို atom များကို ion ဖြစ်စေနိုင်သည်ဒါကကုန်သတ္တုနှစ်ချက်ဖြစ်ပါတယ်အဲ့ဒါပြီးနံပါတ် D ကဒီ x-ray နဲ့ဟော gamma rays ဆိုတူတဲ့အချက်တွေနံပါတ်1က they are electromagnetic waves တစ်ခုစလုံးဟာပြည့်စစ်တန်လိုင်းလိုင်းများဖြစ်ပါတယ်ပြီးရင် they travel with the same velocity သူတို့ဒီ
electromagnetic wave ဆိုတော့သူရဲ့ velocity 2 ပါတယ်သူက c ပါဒီနေ့ပြောရင် 3 into 10 power 8 meter per second လို့လက်ခံထားတဲ့တန်ဖိုးပဲဖြစ်ပါတယ်အဲ့ဒါပြီးနံပါတ်3က they can cause ionization သူတို့နှစ်ခုလုံးစီ ionization အိုင်ယွန်ဖြစ်စေနိုင်တဲ့ကုန်သတ္တိရှိပါတယ်အဲ့ဒါပြီးတော့ they can penetrate solid material အဲ့သူတို့နှစ်ခုလုံးကအဆိုင်ခဲတွေကိုဖောက်မယ်တော့ဒီမှာ gamma rays ကလိုင်းများပို့တူလို့သူရဲ့ photon ဆိုတာပို့တောင်များသည်အများကြီးချက်တွေရှိသို့တော့၄ချက်ဖြစ်တော့ပြီနော်အဲ့တော့ဒီမှာတော့ပြင်းနေမျိုးလို့၄ချက်ပဲဖြစ်သွားအဲ့ဒါပြီးနံပါတ် E နံပါတ် E ကတော့သောသောကပြောခဲ့တဲ့အတိုင်းပါပဲအဲ့တော့ဒီအိတ်ဆေးရဲ့လှိုင်းလျာသည်အလင်းရဲ့လှိုင်းလျာထက်ရှည်သလားလို့မေးထားတယ်မရှည်ဘူးလို့ဖြစ်ပါပဲ No the wavelength of X-rays are much shorter than those of light မတူပါမရှည်ပါဘူးတူပါလေဒါလေးဖြေတာဖြစ်ပါတယ်အဲ့တော့ဒါလေးပြီးပြီဆိုရင်တော့အဲ့တော့ဒီနေ့အတွက်ဟိုသင်္ကန်းစာအနေနဲ့သင်ရမှာက semi conductor ဖြစ်ပါတယ်အဲ့တော့စဉ်းစားရမှာကဒီ semi conductor modern physics မှာသင်တာဖြစ်ပါတယ်အဲ့တော့ modern physics မတိုင်ခင်ရှေ့တော့ဘာတွေသင်ဘူးလို့ conductor နဲ့ insulator သင်ဘူးပါအဲ့တော့ conductor တွေ insulator တွေကိုသင်တဲ့အခါမှာအဲ့တော့ conductor ဆိုတာလျှက်ကူးပစ္စည်းလျှက်ဖြတ်စည်းနိုင်တယ်အဲ့သူ့ရဲ့ electrical resistance ကအလိုနဲတယ်ပြောထားတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုက insulator သူကလျှက်ကပစ္စည်းသူ့ရဲ့ electrical resistance ကအလိုများအဲ့တော့ခုဒီမှာ semi conductor အစ်စ်ပါ modern physics မှာဒါ modern concept ကိုသုံးတော့မှာ modern concept တွေသုံးပြီးတော့ဖြည့်ရှင်းမှသာဒီ semi conductor ကစီးတဲ့ current အကြောင်းကိုဖြည့်ရှင်းနိုင်မှာဖြစ်အဲ့တော့ semi conductor ဆိုတာဘာလဲ semi ဆိုတဲ့စကားလုံးကိုစဉ်းစားကြည့် semi ဆိုတာတစ်ဝက်တစ်ပြောက်အလေကောင်ကရှိဘောလုံးမွဲလို့ပေါ့နော် quarter ပြီးရင် final မရောက်သေးဘူးကြားထဲမှာ semi final အဲ့တော့ဆိုလို့ရှိရင်ဒီ semi conductor ဆိုတာကဘယ်လိုဂုဏ်သတ္တိရှိတဲ့ပစ္စည်းဖြစ်မလဲသူက insulator ရဲ့ဂုဏ်သတ္တိနဲ့ conductor ရဲ့ဂုဏ်သတ္တိဒီနှစ်ခုရဲ့ကြားထဲမှာရှိတဲ့ပစ္စည်းမျိုးကို semi conductor လို့ခေါ်ဆိုမှာဖြစ်ပါတယ်အဲ့တော့ conductor ရဲ့ဂုဏ်သတ္တိကဘာလဲ current စီးနိုင်တယ် electrical resistance အလုံးနဲ့insulator ရဲ့ဂုဏ်သတ္တိကရော insulator ရဲ့ဂုဏ်သတ္တိကရော current မစီးနိုင်ဘူး electrical resistance အလွန်များဒါဆိုရင် semi conductor ကြားထဲကသူ့ရဲ့ electrical resistance ဒီ conductor ထည့်လည်းပဲသူကများတယ် insulator ထည့်တယ်နည်းတယ်ကြားထဲမှာရှိတဲ့ဒီဂုဏ်သတ္တိဒီ electrical resistance ကြားထဲမှာရှိတဲ့ပစ္စည်းမျိုးကို semi conductor လို့ခေါ်ဒါကတော့ကလေးတို့ရဲ့ဒီသင်ခုစာအုပ်ကပေးထားတယ်definition အဲ့တော့တခြား definition တွေလည်းရှိသို့တော့မလိုပါဘူး textbook တွေကအတိုင်းဖြည့်ဆိုနိုင်ရပါတယ်အဲ့တော့ပြီးပေးတဲ့ definition အရ semi conductor ဆိုတာ materials which have an electrical resistance that lies between the high resistance value of insulator and the low resistance values of conductors are called semi conductor semi conductor ဆိုတာပစ္စည်းတွေဖြစ်ပါတယ် material ပစ္စည်းဘယ်လိုပစ္စည်းတွေလို့ဆိုရင်သူ့ရဲ့ electrical resistance က line between ကြားထဲမှာရှိဘယ်ကြားထဲမှာရှိတာလဲ high resistance values of insulator insulator များရဲ့ resistance တန်ဖိုးများတဲ့တန်ဖိုးနဲ့ and the low resistance values of conductor conductor ရဲ့များပြားတဲ့ resistance အဲ့ဒီနှစ်ခုကြားထဲမှာရှိနေတယ်မနည်းမများ resistance လို့ပြောရင်တော့ရတယ်နော်အဲ့လိုပစ္စည်းမျိုးကို are called semi conductor ဒါတွေကို semi conductor လို့ခေါ်တာအဲ့တော့conductor ဆိုတာလျှက်ကူးပစ္စည်းဖြစ်တယ်အဲ့တော့ semi conductor ကိုကြားထဲမှာရှိလို့ဘာသာပြန်လို့ကြတော့ဒပိုင်းလျှက်ကူးနော်ဒစိမ့်ဒပိုင်းမယ်လျှက်ကူးတယ်ဆိုတာကိုယူဆပြီးတော့ဒပိုင်းလျှက်ကူးလို့ဘာသာပြန်ထားတာလည်းဖြစ်ပါတယ်ဖြစ်နိုင်မှာတချို့ကလည်းလျှက်ကူးချို့လျှက်ကူးတော့ဒီလျှက်ကူးပစ္စည်းပြည့်ပြည့်ပေါ်ပါမဟုတ်ဘဲနဲ့သူကတဝက်မှာဖြစ်လို့ဒီလိုဘာသာပြန်တာလည်းရှိပါအဲ့တော့ semi conductor ကို semi conductor တိုင်းထားလိုက်ရင်ပြီးသွားသူ့ရဲ့ဂုဏ်သတ္တိသိနေတာပဲအဲ့တော့ conductor သိတယ် insulator သိတယ်သူတို့ကသူရှာသိတယ်သူတို့ကြားတဲ့အကောင် semi conductor အဲ့တော့ဒီလိုလေးမှတ်လိုက်ရင်ရပါအဲ့ semi conductor တွေကသဘာဝမှာရှိတာရှိတာပေါ့ conductor တွေ insulator တွေရှိသလိုသဘာဝမှာလည်းရှိပါတယ်ဥပမာအားဖြင့်ပြောမယ်ဆိုရင်ဒါ element တွေက germanium နဲ့ silicon တို့အဲ့တော့သူတို့ကို periodic table မှာသွားကြည့်သူကဒီ metal line ပင်းသားလေးမှာရှိ metal က conductor လေအဲ့တော့ကျန်တဲ့ဒီ insulator တွေကတော့ metal မဟုတ်တာတွေများအဲ့သူကကြားရဲရအောင်ဆိုအဲ့ line လေးနားမှာ catch ရှိအဲ့တော့ဒါ test ကပေးတဲ့နမူနာတစ်ခု germanium နဲ့
silicon နဲ့အဲ့တော့ပြီးလို့ရှိရင်သူကအရင်သိခဲ့တာက metal thorium conductor စီပေါ့နော် conductor တွေမှာပြက်စစ်ကိုစီးဆင်းစေတဲ့အဓိကပြက်စစ်သဲဆောင်တဲ့လူက electron တွေရွှေ့ရှားပြီးတော့ပြက်စစ်ကတနေရာကတနေရာရွှေ့ဒါက modern physics မတိုင်ခင်ကဒီ conductor တွေမှာပြက်စစ်စီးတာနဲ့ပတ်သက်ပြီးသိပြီးသားချက်ဒါကြောင့် in metal conductors electrons are charge carriersဒီ metal စီကွန်ဒရာတွေမှာ charge carrier ပြက်စစ်ကိုသဲဆောင်တဲ့အရာဝတ္ထုတွေကတော့ electron များဖြစ်ပါတယ်အဲ့တော့အခုဒီ semiconductor ဆိုတာပေါ်လာတဲ့အချိန်မှာဒီ EU စနဲ့မလုံလောက်တော့ semiconductor တွေမှာစီးနေတဲ့ current အကြောင်းကိုလေ့လာတဲ့အခါမှာသူကနောက်ထပ်အစ်စ်တစ်မျိုးထပ်တိုးလာသူကတော့ positive hole ဆိုတဲ့ concept လေးပဲဖြစ်ဒါကြောင့် in semiconductor both electrons and positive holes are charge carriers semiconductor တွေမှာကတော့electron တွေကိုအခုအသစ်ဖြစ်တဲ့ positive force သူတို့ဟာပြက်စစ်ကိုတက်စီအောင်စီးစေတဲ့အဓိကလက်သည်တရားခံတွေဖြစ်နှစ်ခုလို့ charge carrier အဲ့တော့ဒီမှာ modern physics semiconductor မှာအသစ်တိုးလာတဲ့ concept က positive force ဆိုရယ်အပေါင်းဒီလက်စစ်ဆောင်တဲ့ force ဆိုတာ twin လို့ပြောတကယ်တမ်းကတော့ဘာမှမရှိသူကအပေါင်းလက်စစ်ဖြစ်ပေါ်စေတဲ့နေရာလက်ကလေးတွေပဲဖြစ်အဲ့ဒီ concept အသစ်ကလေးတိုးလာတာဖြစ်ပါလေအဲ့တော့ semiconductor နဲ့ပတ်သက်ပြီးတော့ charge carrier ဘယ်နှမျိုးရှိတယ်လဲမေးရင်နှမျိုးပါဘာနဲ့ပါပါလဲ electrons and positive holes သူတို့ဖြစ်ပါအဲ့တော့ positive hole ဆိုတာဘာလဲအခုအသစ်တွေ့တယ်ဒီ concept အသစ်ဖြစ်တဲ့ positive hole ဆိုတာဘာလဲဒါလေးကိုသိဖို့လိုပါတယ် positive hole ဆိုတာကတော့ဒါ test ကပေးတဲ့ definition နဲ့ပြောမယ်ဆိုရင် a vacancy ဘာမှမရှိတဲ့နေရာလက် which is left ကျန်ရစ်ခဲ့ကျန်ရစ်ခဲ့တာကျန်ရစ်ခဲ့တယ်ဆိုတော့ဘယ်သူကထွက်သွားတယ်ဘယ်နေရာမှာကျန်ခဲ့တယ်ဒါကိုစဉ်းစားနော် with the atom atom နဲ့အတူကျန်ခဲ့တယ်ဘယ်အချိန်မှာကျန်တာလဲဘယ်သူထွက်သွားလို့လို့ quantum electron leaves the atom is called a positive force atom တစ်လုံးတည်းက electron လေးတစ်လုံးကထွက်သွားထွက်သွားပြီဆိုတော့ ਨੇ တပြိုင်နက်တည်းဘာရှိတော့သူမရှိတော့ဘူးလေ electron မရှိတော့ဘူးဒါပေမဲ့ electron သူ့ငိုနေရာလေးကျန်ခဲ့အဲ့ဒီနေရာလက်ကလေးpositive force call ဘာဖြစ်လို့ positive force to call တယ်ငကိုတော့ atom က normal atom ဆို number ဆို electron နဲ့ number ဆို proton နဲ့ဆို equals 2 လေ2တဲ့အချိန်မှာသူက normal atom ဖြစ်လို့ net charge 0အဲ့ဒီအချိန်က electron ထွက်သွား electron တစ်လုံးထွက်သွားတယ်စမ်းစမ်းထွက်သွားပြီဆိုတော့ ਨੇ number ဆို electron ရေထွက်ကနည်းသွားပြီ atom မှာကျန်ခဲ့တာကတစ်လုံးယော့သွားယော့သွားပြီဆိုရင်အဲ့ဒီ atom ကြီးဒီ net charge 0မဟုတ်တော့ positive yes ဆောင်းသွားအဲ့တော့အဲ့ဒီချိန်မှာဒီဟာလေးကဘာမှမရှိပြင်မဲ့ဒီနေရာလက်ကလေးဖြစ်လာတိုင်းဖြစ်လာတိုင်းသူကအပေါင်းလျက်စစ်ဖြစ်လာတဲ့အတွက်ကြောင့်အဲ့ဒီကောင်လေးကိုအဲ့ဒီနေရာလက်ကလေးကို positive force လို့ခေါ်ဆိုတာဖြစ်ပါတယ်ဒါကြောင့်မလို့အဲ့တော့ text ရဲ့ definition က positive force ဆိုတာ a vacancy which is left with the atom when an electron leaves atom is called a positive force ဒီလိုပြောတာဖြစ်ပါအဲ့တော့ဒီပုံမှာကြည့်ပါအဲ့တော့ဒီပုံမှာကြည့်ရင်ဒါဒီ semiconductor လေးတစ်ခုနောက်သူရဲ့ current စီးတာကိုပြအ current ကဒီအစိမ်းရောင်ဘက်က battery အစိမ်းရောင်ကအနှုတ် negative potential ဒီဘက်က plus လေးကအနီရောင်ဘက်အပေါင်းသူက positive အဲ့လိုပေးထားတဲ့အခါမှာဒီအထဲမှာရှိတဲ့ atom တွေထဲမှာရှိတဲ့ electron လေးတွေကသူကအပေါင်းကဆွဲပြီးအနှုတ်ကနေပြီးတွန်းထုတ်တဲ့အတွက်ကြောင့်သူကပြင်မဆုံးပတ်လက်မှာရှိတဲ့ဒီ loosely bound electron တွေပေါ့နော်ရွှေ့ရှားနိုင်တဲ့ electron သူတို့ဒီတစ်ဖြည်းဖြည်းသူကဘယ်ကိုထွက်သွားအပေါင်းဘက်ကိုရွှေ့သွားအဲ့လို electron လေးတစ်လုံးအပေါင်းဘက်ကိုထွက်သွားလာတဲ့တပြိုင်နက်ထဲသူကဒီပင်မ atom ကြီးကအနီရောင်ပြတာဒါဘာရောင်ပြလိုက်တာလဲဒီမှာ positive အပေါင်းလျက်စစ်ဖြစ်ဖြစ်သွား positive ion ဖြစ်ဖြစ်သွားတာကိုပြောအဲ့တော့ဒီဟာရွှေ့ရှားမှုကိုကြည့်မယ်ဆိုရင် electron လေးကအခုဒီပုံမှာအနှုတ်ဖက်ကနေအပေါင်းဘက်ပုံမှာကြည့်ညာဘက်ကနေဘယ်ဘက်ကိုအစိမ်းရောင်လေးရွှေ့သွားတဲ့အချိန်မှာအနီရောင်ကဘယ်ဘက်ကနေညာဘက်အဲ့တော့အဲ့ဒါက hole current အစိမ်းရောင်ရွှေ့တာက electron current နှစ်ခုစီးဒါကြောင့်မလို့ semiconductor တွေမှာသူ့ရဲ့ current charge carrier တွေနှစ်မျိုးဘာနဲ့ဘာနဲ့လို့ electrons နဲ့ positive holes ဒီလိုပြောတာဖြစ်ပါတယ်။အဲ့သူ့ကိုပို့ပြီးမြင်သာအောင်ဒီမှာပုံလေးနဲ့ animation နဲ့ပြ။ဒါ semiconductor လေးတစ်ခုရှိမယ်ဆိုရင်အဲ့တော့ဒီဟာသူ့မှာရှိတဲ့ atom A ရဲ့ B ရဲ့ C ရဲ့ဆိုပါဆို D ရဲ့ atom လေးလုံးပြ။အဲ့တော့အလယ်ကောင်မှာရှိတဲ့ A B C D အနက်ရောင်တွေက nucleus တွေလို့ထားလိုက်။အဲ့တော့ဘေးမှာပတ်လမ်းပေါ်မှာပန်းနဲ့မှာ electron တွေအများကြီးတော့ရှိမှာပေါ့ဒါ outermost shell တဲ့ကတလုံးကိုပဲပြောင်းဒီမှာ electron တလုံးစီဝါရောင်လေးတွေရှိမယ်ဆိုပါဆိုအဲဒီလိုရှိတယ်ဆိုတဲ့အချိန်မှာသူ့ကို potential ပေးလိုက်အ
အဲ့တော့ဒါတွေက nuclear state ဒါက outermost shell မှာရှိတယ်ဆိုတော့ဘယ်ဘက်ကို positive ပေးမယ်ညာဘက်ကို negative ပေးလိုက်အခု potential difference ပေးလိုက်ပါပြီပေးလိုက်လို့ရှိရင်အော်ဒီထဲမှာရှိတဲ့ electron တွေကဘာလျှက်စစ်ဆောင်ပါတလေ negative charge ပါအဲ့ဒါဆိုရင်တက်စစ်ရဲ့ electric force ရဲ့သဘာဝအရ unlike charges trap မျိုးမတူရင်ဆွဲတယ်လို့ပြောအဲ့တော့ဘယ်ဘက်အစွန်းမှာရှိတဲ့ positive ကအက်တန် A ရဲ့အပေါ်မှာရှိတဲ့ electron လေးကိုယူပါမျိုးမတူတူလှမ်းဆွဲဆွဲမယ်ဆိုရင်အဲ့အက်တန် A လေးမှာ electron လေးထွက်သွားအထွက်သွားပြီဆိုတော့ဒီပိုင်းနေတဲ့အက်တန် A လေးက normal atom မဟုတ်တော့အဲ့တော့အက်တန် A လေးဟာအပေါင်းရက်စစ်ဆောင်သွားပြီအဲ့တော့အဲ့ဒီမှာရှိတဲ့ electron လေးထွက်သွားတော့ထွက်သွားတဲ့နေရာမှာဘာကျန်ကလေးဘာမှတော့မရှိဘူးနေရာလက်ကလေးဒါပေမဲ့ဒီမှာအပေါင်းလက်ခဏာလေးနဲ့ပေါ်ပြတာဒီ atom A ဒီအပေါင်းရက်စစ်ဆောင်သွားပြီဒါကိုပြောတာဖြစ်ပါအဲ့ဒါပြီးရင်အဲ့တော့ तू က atom A ကအပေါင်းဖြစ်သွားတယ်ဆို atom B ကိုသွားကြည့် atom B က normal atom အဲ့တော့ atom A ကအပေါင်းရက်စစ်ဆောင်နေဆိုရင် atom B ရဲ့ပလန်းထဲမှာရှိတဲ့ electron ကအနှုတ်အဲ့တော့ तू က unlike charge အတွက်ဆွဲပြန်ပြီဆွဲတော့ကြတော့ဘယ်သူရွေ့မလဲဘာမှမရှိတဲ့နေရာလက်ကြီးကတော့ရွေ့မရဘူး electron ကရွေ့ပြီးတော့ဒီနေရာကိုဝင်လာဒါအဲ့လိုရောက်လာပြီဆိုရင်ဒီနေရာကိုပထမနေရာကိုဝင်ဖြစ်မှာအဲ့ဒါဆိုလို့ရှိရင် तू ကအပေါင်းရက်စစ်ကဟို atom B ကိုပြောင်းသွားအဲ့ဒီနည်းနဲ့ तू ကရွေ့ရှားနေတယ်အဲ့တော့ဒီမှာပုံလေးတွေကနည်းနည်းမတည့်ပဲနဲ့လွဲနေလို့နော်တကယ်တမ်းကဒါအငက်ကလေးတွေဝင်ရအဲ့တော့သူ့ရဲ့ရွေးရှားမှုကိုကြည့်မယ်ဆိုရင် electron တွေဟာပုံမှာပြတဲ့အတိုင်းအနှုတ်ဘက်ကနေအပေါင်းဘက်ညာဘက်ကနေဘယ်ဘက်ကိုရွေးရှားသွားတဲ့အချိန်မှာ atom မှာဖြစ်ပေါ်လာတဲ့လျှက်စစ်ဓာတ်ကဘယ်ဘက်ကနေညာဘက်ရွှေ့နော်အဲ့ဒါဆိုလို့ရှိရင်ဒါကြောင့်ဒီမှာရှိတဲ့ဒီ charge carrier ကြီးနှစ်မျိုးတစ်ခုက electron တစ်ခုက positive force သူတို့နှစ်ခုရဲ့ movement direction က opposite မတူဘူးနော်အဲ့ဒါပြီးရင်နောက်တစ်ခုသိဖို့လိုတာကအဲ့တော့ဒီမှာရှိတဲ့ pure semiconductor has equal numbers of electrons and positive force အဲ့တော့ pure semiconductor ဆိုတာကအပေါ်မှာပြောခဲ့တဲ့ germanium silicon စသဖြင့်သူ germanium ဆို germanium တန်တန်ဘာမှမရောသေးဘူးအဲ့တော့ silicon ဆိုလဲ silicon pure silicon ဖြစ်မယ်ဆိုရင်သူတို့မှာရှိနေတဲ့ဒီ positive force ရဲ့အတွက်နဲ့ electron ရဲ့အတွက်တူတူပဲလို့ပြောတာတူမှာပါဘာလို့လဲ electron တစ်လုံးထွက်မှာ positive force တစ်ခုဖြစ်ရတယ်electron တစ်လုံးထွက်သွားတာကို positive force ငါးလုံး၆လုံးမှာဖြစ်လို့မရဒါကြောင့်သူတို့မှာ pure semiconductor ဆိုရင်တော့သူတို့မှာ electron ရဲ့အတွက်နဲ့ positive force ရဲ့အတွက်တူတယ်ဆိုတဲ့အချက်ကလေးကိုသိထားဖို့လိုပါတယ်အဲ့တော့ဒါတွေပြီးပြီဆိုရင်တော့နောက်တစ်ခုကဒီ pure မဖြစ်ဖ ೇನೆ impure ဖြစ်သွားရင်ဘာဖြစ်မလဲအဲ့တော့ဒီ pure semiconductor တွေမှာရှိတဲ့ electron နဲ့ positive force တွေကတူတယ်တူတယ်ဆိုတော့ तू ကအဲ့ဒီအချိန်မှာ since these are အဲ့ဒီရှိနေတဲ့ positive hole နဲ့ဒီ electron တွေဟာအကုန်လုံးရှိနေတဲ့ electron တွေအားလုံးကိုပြောတာမဟုတ်ဘူး तू ကဘာကိုပြောတာအောင်ဆိုရင်ဒီရွေရှားနိုင်တဲ့ outermost shell မှာရှိတဲ့ free electron ကိုပြောအဲ့တော့သူတို့ဟာသာမန်အပူချိန်မှာပေါ့ normal temperature မှာဆိုသူတို့ရဲ့အရေးအတွက်ကနည်းနည်းလေးပဲရှိအဲ့တော့ current ကိုဖြစ်စေတဲ့ကောင်က few in numbers နည်းတယ်ဆိုတော့သူတို့က conductivityyes kuwe ma kaung yes kaung kaung ma sin nyan da chang mo lo since there are relatively few in numbers at normal temperature semiconductor has pure conductivity pure conductivity yes kuwe nyan tani pyo resistance mya ni de na a lo a la yi ko conductivity kaung law bo lo lo ya lo tu the ko conductivity kaung law di yi twet de ko tuku ku mya aw lo de na a lo mya aw lo de so yin tu lo pure ga ni impure phit aw lo wa impure ဖြစ်အောင်လုပ်လိုက်တယ်ဆိုရင် one a few impurity atoms are added to pure semiconductor သူတဲ့ကိုတခြားတစ်ခု impurity pure ကနေ impure ဖြစ်အောင်လုပ်ကုန်ပစ္စည်းအဲအဲ့ဒီ impurity atoms တွေကိုထည့်လိုက်မယ်ဆိုရင်တော့နော်ဒီ pure semiconductor ရဲ့ conductivity က increase တိုးလာတယ်ပိုသုံးလို့ကောင်းတဲ့ပစ္စည်းတွေဖြစ်လာအဲ့လိုမျိုးဖြစ်အောင်လုပ်ရလို့ရှိရင် pure impurity atoms တွေထည့်သွင်းလိုက်တဲ့အတွက်ကြောင့် pure pureSemiconductor ਨੇ impure semiconductor ဖြစ်သွားပါလိမ့်မယ်အဲ့တော့ဒါကြောင့်မလို့ structure of semiconductor ဒီ impure semiconductor ဖြစ်အောင်ဘယ်လိုလုပ်မလဲဆိုရင်ဒီ semiconductor တွေရဲ့ crystal structure ကိုပြန်သိဖို့လိုပါအဲ့တော့ semiconductor တွေရဲ့ပုံဆောင်ငယ်ပုံစံနော်ဖွဲ့စည်းပုံဒီမှာရှိတဲ့ silicon germanium တို့သူတို့ရဲ့ပုံစံက regular tetrahedron ပုံစံလို့ပြောပါအဲ့ regular tetrahedron ဆိုတာဘယ်လိုပုံစံလဲအဲ့တော့သူတို့ရဲ့သဘာဝမှာ
mjet mye myin ya mae poun san a paw a kaun ga silicon crystal aw ga kaun ga germanium crystal di jap paun ni lo a mya yi shi da paw da myin lu aw paw na di silicon lo ba lo ga ga ba myin pin paw yan lo ma bae paw mya twei nai yin pisi di le phit na tu lo ye structure ga tu ko chi mae so yin the arrangement of silicon so remote germanium atoms through ye crystal structure ga u di paw ma myar de dai da li ko regular tetrahedral a lu kho na da mo li di tu ga အများကြီးပေါင်းဆက်ပြီးတော့ဒီဘဲဘက်ဓာတ်ပုံမှာပြထားတဲ့ပုံစံမျိုးတွေ့ရတာဖြစ်အဲ့တော့ဒါမိုးလေးတွေသူကတစ်ခုနဲ့တစ်ခုချိတ်ဆက်သွားဒါတွေချိတ်ဆက်ပြီးတော့ဒီဆီမီကွန်ဒက်တာတွေသူ့ရဲ့ပုံစံကိုပြောတော့ဒီပုံစံတွေကိုသေချာကြည့်မယ်ဆိုရင်ဒီမှာကွဲပြားအောင်ဒီထဲမှာရှိတဲ့အပြာရောင်နဲ့အနီရောင်တွေဟာဂျာမနီယံဆိုလဲဂျာမနီယံကြီးပါပဲဆီလီကွန်ဆိုလဲဆီလီကွန်ကြီးပါပဲသို့သောဘာလို့အရောင်ခွဲထားတော့ဒီမှာ attempt တစ်လုံးစီတစ်လုံးစီอ่ะဘေးနာက never attempt ဘယ်နှလုံးနဲ့ပေါင်းတယ်ဒါကိုသိဖို့ပါပုံမှာကြည့်မယ်ဆိုရင်အဲပုံမှာဟောကြည့်မယ်ဆိုရင်အဲ့တော့ဒီမှာရှိတဲ့ဘုံလေးကိုကြည့်အပြာလေးတစ်လုံးကိုကြည့်မယ်ဆိုရင် तू อ่ะ तू ဘေးနာမှာရှိတဲ့အနီလေးလုံးနဲ့ဆက်ထုံနည်းတူပဲအနီလေးတစ်လုံးကိုသွားကြည့်နေဘေးနာမှာရှိတဲ့အပြာလေးလုံးနဲ့ဆက်အဲ့လိုဆက်ထားတဲ့အတွက်ကြောင့် तू ရဲ့ပုံစံကိုပြန်ကြည့်တဲ့အခါမှာ तू อ่ะအခုဒီပုံမှာပြတဲ့အတိုင်းနော်အလေကောင်ကတစ်လုံးစီသူဘေးပတ်ဝန်းကျင်မှာရှိတခြား atom လေးလုံးနဲ့တွဲဆက်ပြီးတော့သူက crystal ပုံဆောင်ငယ်လေးဖြစ်ရအဲ့လိုဖြစ်တယ်ဆိုတော့ဒါလေးကိုပိုရှင်းအောင်ပေါ့နော်ဒါလေးကိုပိုရှင်းအောင်သူကဒါက3 dimension ဖြစ်2 dimension ပုံစံပြောမယ်ဆိုရင်ဒါ silicon လေးတစ်ခုသူမှာ each atom has 4 near neighbors atom တစ်လုံးစီလုံးမှာသူ့ရဲ့ဘေးနားမှာသူ့ရဲ့အိမ်နီးချင်း atom လေးလုံးနဲ့တွဲဆက်ပြီးတော့သူကဘာလောက်ရတာလဲဆိုရင် crystal ဖြစ်ရအဲ့ဒါကိုကိုမြင်အောင် 2 dimension ပုံစံနဲ့ကြည့်မယ်ဆိုတော့ဒီပုံလေးကိုကြည့်ပါမယ်အဲ့တော့ဒီပုံလေးမှာဒီမှာရှိတဲ့ silicon atom တွေက crystal ဖြစ်ဖို့အတွက်ဒါ 2 dimension နဲ့ပြလိုက်အဲ့တော့သူကအခုပုံစံသူ့ဘေးပတ်ပတ်လေးက၄လုံးနဲ့ဆက်ဆက်တဲ့ခါမှာဘယ်လိုဆက်တုံးဆက်တဲ့ခါမှာသူကဒီမှာရှိတဲ့ outermost shell မှာရှိတဲ့ electron ၄လုံး silicon ကို periodic table မှာသွားကြည့် group 4မှာတွေ့အဲ့တော့သူ့ရဲ့ဒီ definite structure ကပြင်မဆုံးပတ်လမ်းမှာ၄လုံးရှိအဲ့ဒီ၄လုံးကဘေးနားမှာရှိတဲ့ဒီ silicon atom တစ်လုံးစီမှာရှိတဲ့ electron တွေနဲ့သူကဒီမှာ covalent bond တွေနဲ့သူက chemistry မှာသင်ပါလိမ့်မယ်တွဲဆက်ပြီးတော့ပုံဆောင်ငယ်ဖြစ်ရတာဖြစ်အဲ့တော့ဒီအနေအထားကိုသိပြီးလို့ရှိရင်ဒီအနေအထားကနေပြီးတော့ဒီလို pure ဖြစ်နေတဲ့ silicon မဲဖြစ်ဖြစ် germanium မဲဖြစ်ဖြစ်သူ့ကို impure ဖြစ်အောင်တခြား impurity တွေထည့်တော့မယ်ဆိုရင်အဲ့တော့ impure semiconductor တွေဖြစ်လာလိမ့်မယ်အဲ့ဒီအချိန်မှာရှိမှာပြောခဲ့သလိုပဲသူရဲ့ conductivity ကလည်းဒိုးလာတယ်အဲ့တော့ impure ဖြစ်သွားရင်သူကနှစ်မျိုးဖြစ်သွား p type semiconductor နဲ့ n type semiconductor အဲ့တော့ p type n type တို့ပြောလို့ရှိရင်ဒါ pure မဟုတ်တော့ impure semiconductor ပါဒီနေရာမှာ p type ဆိုတာဘာကိုပြောတာလဲ p stand for positive p ကအပေါင်းဆိုလိုတာသူကဒီ semiconductor မှာအပေါင်းတွေပိုတယ်ဆိုတော့ positive force အရေးအတွက်ပိုးနေရှိမှာတော့ငါပြူဝါတော့ငါပြောခဲ့ပြီးပြီ number of electron နဲ့ number of positive force ကအရေးအတွက်တူတယ် impure ဖြစ်သွားပြီမတူတော့မတူတာဘယ်နှမျိုးဖြစ်လဲနှစ်မျိုးဖြစ်နေတာပေါ့မတူဘူးဆိုမှတော့ positive force ကများရင်လည်းမတူဘူးပဲ electron တွေကများနေရင်လည်းမတူလာပဲအဲ့တော့ဒီမှာနှစ်မျိုးပထမတစ်မျိုးကတော့ p type positive force တွေများနေတာဖြစ်ပါတယ် p ဆိုတာက positive ကိုရည်ညွှန်းတာဖြစ်တယ်အမှန်ကတော့ positive type impure semiconductor သူ့ကိုလွှဲအောင်လို့ p type semiconductor လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မလို့သူက positive hole အပေါင်းတွေပုံနေလို့အပေါင်းတွေပုံအောင်ဘယ်လိုလုပ်မလဲ one and indian atoms indian atoms ဆိုတာ group 5မှာဟမ်သူက indian atom ဆိုတာကသူကဘယ်မှာရှိတာလဲ group 3မှာရှိနော် group 3မှာရှိတော့ heavy 3 valence electron သူ့မှာ valence electron 3လုံးပဲရှိ are added ထည့်လိုက်ဘယ်တဲ့မလို့သူက pure germanium semiconductor pure semiconductor ဖြစ်တဲ့ germanium နဲ့ကိုထည့် germanium ကတော့ဘယ်လောက်ရှိလဲရှေ့မှာပြောပြီးပြီလေ၄လုံးရှိနော် heavy 4 valence အဲ့လိုထည့်လိုက်လို့ရှိရင် a p type semiconductor is obtained p မျိုးစားလေးရဘာလို့လုံးဆိုရင်သူက positive ကိုပို့လာတော့ခုဒီမှာ germanium နေအတက်၉လုံးကိုပြထားပါတယ်သူကရှေ့မှာပြောသလိုပါပဲဒီတစ်လုံးတစ်လုံးကဘေးပတ်ဝန်းကျင်မှာရှိတဲ့၄လုံးစီနဲ့သူချိတ်ဆက်နော်အဲ့တော့အဲ့နေထားမှာသူတစ်ခါကိုဘာထည့်ကျင်တာလို့မြားမှာကြည့်ပါဆို indium atom ကိုထည့် indium atom ကတော့သူ့ရဲ့ valence နဲ့၃လုံးပဲရှိအဲ့လိုထည့်လိုက်မယ်ဆိုရင်ဒီထဲမှာ negotiate တဲ့ germanium တစ်လုံးကို
ဒီ crystal တွေကနေဖယ်ထုတ်လိုက်ပြီဒီနေရာကိုအခုလို indian လေးကဝင်လာ indian အဲ့ဒါဆိုရင်ကြည့်ရမှာကသူက indian ကသူ့ရဲ့ valence electron က၃လုံးပဲရှိအဲ့ဒီချိန်မှာဒီ crystal လေးဖြစ်အောင်တွဲနိုင်မှုအတွက်ဒီ indian atom ရဲ့ဘယ်ဘက်မှာတွဲတဲ့ electron မရှိတော့မရှိတော့ဘယ်လိုလုပ်မလို့မရှိတော့သူဘယ်လိုလုပ်လဲဆိုရင်သူကအဲ့ဒီမှာတွဲလို့ရအောင်ဒီဒါအပြစ်မဆုံးပတ်လမ်းမှာရှိတဲ့၃လုံးကတွဲเสียတလုံးလို့သူ့ရဲ့တစ်စိမ့်နဲ့ပလန်းကအဲ့လိုလှန့်ယူလိုက်လှန့်ယူလိုက်ပြီးတော့သူကအဲ့အရာလေးကိုခဏငှားယူလိုက်ပြီးဒီမှာတွဲမှာအဲ့လိုအက်တမ်မီးတလုံးကိုအောက်ပလန်းကလှန့်ယူတဲ့တဲ့ပဲနဲ့အဲ့ဒီအောက်ကကျန်ခဲ့တဲ့ပလန်းမှာလက်တော်တလုံးကထွက်သွားပြီထွက်သွားပြီဆိုအဲ့မှာဗာလေးကျန်နေရာလက်လေးကျန်အဲ့အရာလေးက positive force အဲ့တော့ဒီထဲမှာဒီ Germanian atom တွေတဲ့ကို Indian atom တလုံးဝင်တိုင်းဝင်တိုင်း positive force တစ်ခုတစ်ခုဆိုပိုးပိုးပေါ့ပေါ်ပေါ်လာတယ်အဲ့ဒါကြောင့်လို့ရှိရင်ဒီမှာpositive hole ရေထွက်က electron ရေထွက်လဲများနေလိမ့်မယ်။ဒါကြောင့်မို့လို့အော်ဒီမှာ group 3မှာရှိတဲ့ indian atom ကို group 4က germanium နဲ့ကိုထည့်မယ်ဆိုရင်သူက positive hole တခုပေါ်ပေါ်လာတဲ့အတွက်ကြောင့်သူကငကိုရှိတဲ့အရေအတွက်ထက် positive hole ရေထွက်ကများလာလိမ့်မယ်။အဲ့ဒါဆိုသူဘာမျိုးစားဖြစ်သွားလဲ p type မျိုးစားပါ။အော်ဒီမှာ positive hole ဒါကြောင့်မို့လို့ in an impure semiconductorအခု indian atom ကိုထည့်လိုက်ပြီဆိုရင်ပြူပါမဟုတ်တော့ impure semiconductor ဖြစ်သွားပြီ if the number of positive hole is greater than that of electrons positive hole ရဲ့အရေအတွက်ဒီ greater than that of electron electron ရဲ့အရေအတွက်ထက်ပိုများမယ်ဆိုရင် it is called p type semiconductor အဲ့ဒီလို impure semiconductor မျိုးကို p type လို့ခေါ်ဆိုသည်လို့ပြောတာဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်မျိုး impure ဖြစ်နိုင်တာက n type ပါn type ဆိုတာ n stand for negative negative sound နဲ့ charge carrier ကဘာလဲအဲ့တော့ negative sound နဲ့ charge carrier က electron ပဲဖြစ်ပါတယ်အဲ့တော့သူက electron ပိုးလာအောင်လုပ်အောင် electron ပိုးလာပြီဆိုရင်တော့သူက n type semiconductor ဖြစ်လိမ့်မယ် electron ပိုးလာအောင်ဆိုတော့ငိုရှိတာက germanium က၄လုံးဆိုရင်၄ထည်ပိုးများတဲ့ကောင်က၅ဆိုတော့ group 5မှာရှိရဲ့အဆင်ပြေတဲ့ဒီelement မျိုးမျိုးကိုရောမှာပေါ့အဲ့တော့ group 5မှာရှိတဲ့ element တွေတဲက test ကပြောထားတာကတော့ one arsenics arsenic ဆိုတဲ့ justin သူက having 5 valence electron valence electron 5လုံးရှိ are added to germanium အဲ့ဒီ arsenic တွေကို germanium တွေကိုထည့် germanium ကတော့သိပြီးသား electron valence 4လုံးပဲရှိအဲ့တော့အဲ့ဒီချိန်မှာ conductivity ပြော germanium increase ဒါကတော့ရှေ့မှာပြောခဲ့ပြီးသား conductivity တက်ပါ p type ဖြစ်လို့လို့ n type ဖြစ်လို့လို့သူက impure ဖြစ်သွားရင်conductivity တက်လာတယ်เนาะအဲ့တော့တက်လာပြီးတော့ the n type semiconductor is optic ဘာရလာဆိုအမျိုးစားလေးရတယ်ပုံကိုကြည့်ပါမယ်ဒါ germanium တွေပါမြန်မာကြည့်ရင်သူထဲကိုထည့်မယ်ကောင်က arsenic သူက valence electron ကြည့်ပါအားလုံးပေါ့၅လုံးရှိပါအဲ့တော့ဒီအားလေးကိုဒီ pure germanium တွေကိုထည့်မယ်ဆိုရင်ဒီထဲမှာရှိတဲ့ germanium တစ်လုံးရဲ့နေရာမှာအခု arsenic ဝင်ရောက်လာအဲ့လိုရောက်တဲ့ခါမှာသူကဘေးမှာရှိတဲ့ဒီ germanium အတံနဲ့တွဲတဲ့အတွဲလေးတွဲပြီးအတွဲလွတ်နေတဲ့ electron တစ်လုံးပိုးနေတာတွေ့မှာဖြစ်ပါတယ်အဲ့တော့ဒီထဲကို arsenic atom တစ်လုံးရောက်လာတိုင်းရောက်လာတိုင်းဒီအတွဲလွတ်နေတဲ့ electron တစ်လုံးကပိုးပိုးတကယ်လို့ arsenic atom အလုံးတစ်သန်းရောက်လာ electron တစ်သန်းပိုးသွားမှာအဲ့တော့ဒီချိန်မှာအခုလို့ impure ဖြစ်သွားတဲ့အချိန်မှာသူက electron ကပိုးနေပါပြီ electron ကအနှုတ်ရက်စစ်ဆောင်တဲ့အတွက်ဒီလို semiconductor မျိုးကို negative type remove n type semiconductor လို့ခေါ်မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှာပိုးလာတဲ့ electron လေးက electron လေးပိုးလာတာဖြစ်ပါတယ်အဲ့တော့ in an ဒါကြောင့် in an impure semiconductor if the number of electron is greater than that of positive holes it is called n type semiconductor အကယ်၍ impure semiconductor တစ်ခုထဲမှာ electron ရဲ့အရေအတွက်သည်၎င်း၏ positive hole အရေအတွက်ချက်ပိုးများနေမယ်ဆိုရင်သူ့ကို negative type n type semiconductor လို့ခေါ်ဆိုတယ်လို့ test ကပြောတာဖြစ်ပါတယ်အဲ့တော့ဒီကနေ့ဒီလောက်နဲ့ပဲကျန်းသားထားပါဦးမယ်အဲ့တော့နောက်တစ်နေ့ကြမှာအဲ့တော့ဒီနောက်အပိုင်းမှာရှိတဲ့ဒီ n type p type semiconductor တွေမှာရှိတဲ့ majority carriers တွေအကြောင်းဒီအကြောင်းတွေကိုပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ဒီလောက်ပါပဲကျောင်းသားများအားလုံးမင်္ဂလာပါကျွန်မချမ်းသာကြပါစေ